they may have been tall and said they're cool. Otherwise, ah, yeah. Or other one was saying, ah, yeah. And I dominate you, come on. So they are, they all like it, and I am, ah, you know, like me, chop up, you know. ก็ได้ที่ได้เลยชื่อตัวก็แล้วอ่าเอ่อยุลันนี่เนี่ยเราคิดได้ต่อไปเนี่ยคิดได้ว่าจะมีเกี่ยวกับอะไรเอเชียนี่เลยเราได้ยินเกี่ยวกับชื่อตัวที่เป็นอะไรกันใช่ไหมครับโอ้สุดท้ายเกี่ยวกับอะไรที่ว่าเนี่ยยุลันที่อะไรยิ่งชัดที่อะไรแต่ตัวผมพิจารณาเองก็รู้ว่าเป็นอะไร เอาโม่ผู้ช่วยเขาเพราะว่าเราเนี่ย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 เราเนี่
င်ကတော့အဲ့ဒါတွေကလည်းပဲလောလောဆယ်ချက်ပေါ့ဖြစ်ဖို့ဟုတ်တယ်ဒီလိုပြောခဲ့ပါတယ်နော်အဲလောလောဆယ်ချက်ပို့အစ်တကတော့တရားနဲ့ပဲသူဆောင်မှာလို့ပြောလို့ပြောတယ်ဒါပေမဲ့လို့လည်းပဲတရားဆိုတာကြတော့လည်းပြီးလို့ရတယ်တော့ခင်းရတာပါဘာဖြစ်လို့လဲလို့ဆိုရှင်ဟောတရားရဲ့စဉ်းစားမှုဖြစ်တယ်မတရားဆိုတာကိုမသိကြဘူးခင်ဗျာနော်တရားကလည်းအတိတူရေးရဲလို့ပြောရမှာပါလေကနော်ဇလုံးကလို့ကြည့်ရလို့ရှိရင်ဘယ်ဘာသာဝင်ပဲဖြစ်ဖြစ်အဲတရားတရားတရားပဲအတိတူကြပါဗျာတရားတော့မသိကြဘူးနော်အဲ့တော့အဲ့ဒီမတရားကိုမသိနေတဲ့အခါကျတော့တရားကဖြစ်သွားတယ်ဒီမလွတ်လပ်မနေချတဲ့ဒီဒုက္ခဆွဲဟာပြီးတော့အဲ့ဒီလိုပဲကိုယ်နဲ့ရိုးနေအောင်ခံနေကြရတာပဲကနော်အဲ့လိုပဲခါတယ်လူလေအာသူ့ထဲညံ့နေသူ့ထဲကြော်တယ်အာဒီဟိုလေဘလုံးလာဘူးဒီချမ်းဘူးအဲ့ဒါဆိုလို့ရှိရင်သူကတော့လွတ်လပ်ကြည့်ချင်လို့ချင်းနေတာပဲပေါ့နော်အဲ့ခုကဘလုံးလာဘူးလို့ကြည့်ဘူးညင်ချဘူးလို့ကြည့်ဘူးလို့ပြောတာပေါ့နော်ဘာလို့မတရားယူနေပါဘူးဟုတ်ပါဘူးအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့မတရားကိုဒီလိုဇာပေးပြီးတော့ပြောလာခဲ့တာပါမတရားလည်းပဲတကယ်တော့သူ့မှာတော့ပြီးဖို့ရလက္ခဏာတွေရှိပါတယ်ဒီလိုပေါ့အဲ့ပါရင်လည်းလို့ဆိုတော့ဒီကပြောခဲ့တဲ့အနေစာဒုက္ခအနတ္တလို့အနတ္တရဲ့အိစ္ဆာရဲ့ဒုက္ခတွေပါလေရတော့အဲ့ဒါကတို့ကြိုးနေတာကတော့အိတာဒုက္ခအနတ္တလို့ပဲကြိုးနေတာပေါ့နော်အိတာကသာမြင်အောင်လုပ်လိုက်တော့ဒုက္ခလည်းမြင်အိတာရောဒုက္ခရောမြင်လိုက်တဲ့အခါကျတော့အနတ္တရောမြင်အဲ့ဒါဘာရဲ့အိတာလို့မြင်တရားရဲ့အိတာပြတော့သူတို့ပြောဒုက္ခလည်းဘာရဲ့ဒုက္ခလို့မြင်တရားရဲ့ဒုက္ခလို့အနတ္တလည်းဘာရဲ့အနတ္တလို့ဆိုတရားရဲ့အနတ္တပါလို့ပြောဘာဖြစ်လို့လဲလို့ဆိုတော့အဲဒီလိုမျိုးလို့ပြောရခြင်းအကြောင်းကတော့ရှိခါကဘုရားဘာသာလို့သူကိုသူချင်းနေတယ်ဘုရားဘာသာဘုရားတဲ့သူကတကယ်တော့မတရားတွေဟာအဲအနိစ္စလက္ခဏာရှိတယ်ဒုက္ခလက္ခဏာရှိတယ်အတ္တလက္ခဏာရှိတယ်လို့သိကြဘူးเนาะအဲ့လိုမသိကြတော့သူကဘယ်လိုသိလဲဆိုတော့အတူခံယူထားတဲ့ယုတ်တဲ့နတ္တတွေပဲဒါအိဋ္ဌဒုက္ခနတ္တပဲလို့သူလူပြောတာပေါ့ဗျာအဲကြောင့်ဘောအိဋ္ဌကသာပဲအိဋ္ဌအိဋ္ဌလက္ခဏာဒီမှာဒုက္ခဒုက္ခလက္ခဏာဒီမှာနတ္တလက္ခဏာလို့ဆိုရမျိုးကိုသူကအရှင်းလောက်ထားတယ်ပေါ့ဗျာနော်တကယ်တည်းကျုပ်တို့ဘုရားပြာဟောနေတာသူရှိရင်အိဋ္ဌလက္ခဏာအစားပေါ့ဗျာဒါတလက်ခါစားဟောတာဗျ။ဟ
ောလို့ဆိုအနေစာလက္ခဏာသုတ်လို့ကိုသုတ်တာလေးချာရှိပါဘူးဗျာနော်မေတ္တာလက္ခဏာသုတ်ဆိုတော့ကိုတော့ဗျာနာမည်ကိုရတာလေသတ်တော့ပါဘုရားပါဗျာနော်ဘုရားတော့မှအကြောင်းတင်တဲ့အခါမှာအကြောင်းတင်တဲ့လူလေးတွေနဲ့တွေ့ရခြင်းမှာအကြောင်းတင်တဲ့လူလေးနဲ့ဒီသုတ်တာမျိုးဟောလိုက်တာတော့မဟုတ်ဘူးလို့ပြောပါတော့နော်ဘောလတရနာတလက္ခဏာသုတ်တာဆိုတာဟာဒါလည်းဓမ္မစက္ခဘောဓနာသုတ်ဆိုတာပထမဆုံးရတော့ဘုရားဖျားဖြစ်ပြီးတော့ဟောလိုက်ကြပါနော်အဲဒီမြတ်စွာဘုရားရဲ့ဓမ္မစက္ခဘောဓနာသုတ်ဟောချက်ကိုအာဘာရေဟောတာဟောတာလေအာဘာလုံးပြီးတဲ့ဒီနေ့ရောက်တဲ့အခါကျတော့အဲဒါတိသွားပြီဆိုတော့ဘုရားတော့နားလည်သွားပြီဆိုတော့နော်အဲနားလေသွားပြီဆိုတော့ဒီတရားပွားရလိမ့်မယ်ဗျာပေါ့နော်အဲပွားတဲ့ခါမှာဘယ်လိုပွားမလို့ဆိုတော့ပြောတဲ့အခါတော့အဲဒီပွားရတော့မယ်လို့ပြောတယ်ပရိသတ်ဒီမဆက်ကဘောတရားတုတ်တယ်မှာတော့ပွားရတာကဘာလို့ပြောတော့ဆိုတော့ဒုက္ခကြီးရတဲ့သာလို့ဆိုတော့နော်ဘာလို့လို့ဆိုတော့ तू အတိခါတဲ့ညာဘူးဗျာနော်အဲဒီခါမဲ့အရာဖြစ်တယ်ဒုက္ခအရာတင်တာကိုပဲပြီးတော့နေပြီးတော့ဒါပြီးတော့ဒီမှာအတ္တလက္ခဏာဝါရပါပေါ့နော်အဲဒုက္ခအဲဒုက္ခအရာတစ္ဆာလို့ဆိုရင်တစ္ဆာ၄ချက်တည်းကပထမဆုံးတစ္ဆာပါနော်အဲဒုက္ခအရာတစ္ဆာဒုက္ခဖြစ်ရောက်ဖြစ်တဲ့သမုဒယလို့ဆိုရဲမတရားတဲ့အရာတစ္ဆာဟုတ်တော့အခါဒုက္ခနိရောဓလို့ဆိုရဲဒုက္ခကြီးချုပ်တယ်ဟုတ်ကဲ့နော်အဲဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓကာမိနိပฏิပဒာဆိုတော့အဲဒုက္ခဖြစ်ကြောင်းဖြစ်တယ်အဲဒုက္ခကြီးကြောင်းဖြစ်တယ်ဒီပြင်းတရားဖြစ်တယ်ဒါတရားပေါ့ရနော်ဒီအရိယသစ္စာလေးတာဒီကြောင့်ဖြစ်တယ်ဖြစ်တယ်ဒီကြောင့်ဒီအောက်သာဝတ္ထရှိတော်ကိုဓာယေကြည့်တော်ပေါ်တာနော်မှန်ပါဗျာဓာယေတော်ခေါ်ပြီးသွားတယ်ပြောရဲဓာယေကအကုန်လုံးမသိတာတော့မဟုတ်ဘူးအဲတပါတော့ပထမတည့်ရခရိတာကိုမသိဘူးပေါ့နော်မှန်ပါဗျာအဲဒုတိယတည့်ရရောက်တဲ့အခါကျတော့ဒုတိယတပါသိတယ်ပြောရတာတော့အဲဒီအကြောင်းအရာရေးထားတဲ့စာအုပ်တော့ကိုဖတ်ကြည့်တယ်အဲဒါတော့လည်းအကျိုးကိုဒီဘက်ဖြစ်ရတာကတော့ကြီးရပါတော့ဘဝလည်းပဲပြင်ရတတ်ကြည့်ပါလေကတော့ဘဝပတိလုံးတော့နေတော့ရေချေမလေးရေပြည့်ရတိအကြည့်ကြီးရရှိပါတာကတ်လို့ပေါ့ဗျာဒီကိနေနေဘဝတခိုင်းကဒူဝန်ချောင်းဆိုတာရဲ့အဲဘုကြီးရဲ့ညာကိုတော့ကြည့်ဟဲ့လို့ပေါ့နော်ဘဝလည်းပုံကြည့်ရပါတော်လေးသာတာပြည်တယ်အဲသူကတော့အိဒိယကိုစောက်သွားနေရနော်မာကျတော့ဦးရောင်းရဲဦးသူရဲ့ဘုရားတော်တို့ပေါ့နော်အဲသူကအိမေကြီးနေမှာတော့အိဒိယရောက်သွားအိဒိယရောက်သွားတဲ့ခါကျတော့ဟာသူအိဒိယရောက်သွားတဲ့ခါကျမှရပါဠိတော်ပြေးနေရတယ်ဘုရားတော်တော်ကြီးကိုအပြစ်တင်နေရနော်အဲလို့ဘုရားကြီးအထက်ကရာဆရာဘာပြုပါလဲညာပြုပါလဲနေပဲသံဃာကြီးအဝတ်ကိုကိုနေလို့နေရတယ်ဘုလိုက်တာတဲ့ဒါတည်းမှာပဲသူတရားမှတော့တော်တော်လေးလို့ပြောတာပေါ့ဗျာသူကတော့စက်ကြက်ပြာသေးရဲ့လူရှိရအောင်ဗျာနော်ဒါသူကြောင့်ပြောတဲ့ခါမှာနည်းနည်းလေးဟိုသားလေးသားလေးလို့ပြောတော့ပါအဲသူကသူရေးထားတဲ့စာအုပ်လေးတုတ်ထားတော့မာတွေ့အဲ့တော့ဘုရားတို့မသိကြဟောရတာပါတဲ့အဲ့လိုမိကတာဟောလို့ဆိုတဲ့တော်ရဲမှာပဲဟောနေတာဆိုတဲ့ဟောအဲ့ပထမတစ်ခါဟောပြီးကြားတဲ့အချိန်ပဲအရှင်ကိုရိညာဆိုတဲ့အဲ့ဒီအဘာရေကဓမ္မဟာတိတယ်ပေါ့တော့တိတဲ့အခါကျတော့သူကပြောသူပြောတဲ့မှာရှင်တော့နေညာမပြဟောနေတယ်ဟောတယ်ဆိုတော့သူတွေ့နေမှာပေါ့ဗျာဘာပါပြောတာဘာပါပြောတာအဲ့တော့ဘာလို့ပြောတာတခုနဲ့မေးမှာပေါ့နော်ဒီလည်းမကြည့်ရလို့မေးမှာပေါ့နော်အဲ့လိုဆိုတော့ရှင်ကုဋ္ဌညာတော့ဟောပြီးတဲ့အချိန်ပဲအဲသူကပြောလိုက်သူကြည့်တယ်အလေးကိုပြောလိုက်တာပေါ့နော်ရ
ယံခေတိတပုတ္တရာဓမ္မတပ္ပနာဒီရောဓဓမ္မတိပါနေဆိုတော့ရနော်ဆိုတော့ပြောတော့ဗျာရှင်ဗျာဟောတာကအဲတပုတ္တရာညှုတ်တာပေါ့ဒါအိဗာပဲဆိုတော့ဟောတာလေဒီလိုနားလဲတာဗျာလို့ပြောတယ်ကတည်းကဟုတ်တာပေါ့ဗျာတပုတ္တရာလို့ဆိုရင်တရားတွေချုပ်ပုံလို့တာဒါပြောချင်တော့ဒီတရားပဲလေအဲ့လိုဆိုတော့ဘုရားနေပြီးတော့အာပဲကြီးမောင်းပြီးပြောလိုက်တာပေါ့နော်ကြီးမောင်းပြီးပြောလိုက်တာတော့ပြောလို့ပြောတယ်ဆိုတော့အဲ့ဒီခါထဲမှာပါတာပါပဲအဲ့အတိအကျစကားလို့တော့ဟုတ်ချင်မှာဟုတ်ပါတော့နော်ဘယ်လိုဆိုတော့ဣညာတိဝတ္တဘောဘုဒ္ဓညောသူအဲ့လိုပြောလိုက်တာပါပဲဒါလေးပါပဲသူအဲ့ဣညာတိဆိုတော့သိပြီဆိုတာပေါ့ဗျာနော်ညာတိဝတ္တဘောသူဟာတိပီရှင်တို့ရေတိဝတ္တနော်ဘုရားဆိုတော့ကိုညာတိပါညာတိဝတ္တဘောသူတိညောဟာကိုညာကြီးရောပြီးသွားပြီရှင်တို့ရေလို့ဘုရားအဲ့လိုကိုတခါလဲပြောလိုက်တာလို့ဓမ္မစကားပြောတင်တာလဲဟာဒီကနေမှာပါတယ်ဗျာနော်ဆုလိုတာတော့ပြောတဲ့စကားတော့သိသိကတော့အဲ့လိုမျိုးဖြစ်လို့ဒါအဲ့တခါကြံနေတာပဲပေါ့နော်ဒီကားလည်းဘုရားပြောခဲ့တာကတော့ဒီတိုင်းရတော့အခုချိန်မှာဟုတ်ပါမလို့ဒီပြရတော့ဒီတိုင်းဖြစ်လို့ဟောလို့ဘုရားပြောခဲ့တဲ့ဟာကိုဘုရားလည်းတကဘုန်းကြီးတွေလည်းပဲတပါဆောင်လာတော့လို့ပါအခုတပါဟိုတခါတင်ကြပြလိုက်တော့တပါလည်းဆောင်လိုက်တော့တော့ဘုရားဓမ္မစကြာဒီလိုဟောတယ်ဒီလိုဟောတယ်နဲ့သူတို့တပည့်တွေကိုပြောပြောသွားတဲ့အခါကျသူတို့တပည့်တွေကလည်းပဲဆောင်တော့သွားမှာပေါ့နော်အဲနောက်ဘုရားမရှိတဲ့နောက်ကြတော့လည်းရှိနေတယ်ရမယ်ဘုရားဒီကသူဆရာတော်ကြောင်းတော်ပြုပြရတယ်ကြာသူကလည်းသိရပေါ့နော်အဲ့လိုတဲ့ဒီမဆက်တာပေါ့တနာတော့တာကိုဆောင်းရတာကဒီမဆက်ထဲဝင်လိုက်ကျိုးစားနေထွက်လိုက်ကျိုးစားထဲတဲ့ကထောက်ထွက်လိုက်ဆက်ပြီးတော့လည်းဟိုကူကူကတူနေပြီးရောက်သွားလိုက်တယ်ပေါ့ဗျာနော်အဲ့လိုမျိုးပဲစီတော့ဒီတရား200 300 400တော့သမောဘုကနေသူသွားမှာပေါ့နော်အဲ့ဒီဆိုတော့စကားလုံးနေရတော့အခုတို့တို့ပြောတဲ့အတိုင်းအရသုဒ္ဓနဲ့မပါပဲဆိုရင်လည်းတော့ဟုတ်ပါမှာဆိုတော့မှာပေါ့နော်အဲ့ဒီအသေးသေးကတော့လွဲခြင်းနဲ့အတိုင်းအရလွဲမှာပဲဗျာကျော်များများအသေးသေးကတော့မလွဲဘူးဖြစ်မှာပေါ့ဗျာနော်အဲ့လွဲမှာပဲခြေနောက်ကြမှာလွဲမှာလို့ဆိုရင်တော့အဲပြစ်တပါပေါ်ပြီးတတိယတင်ရတာတင်ပြီးတင်နေရအဲဒါလောက်ရှိတဲ့အခါကျတော့နောက်ဆောင်တဲ့ပုဂ္ဂိုလ်တွေကြားလာတော့သူကပြစ်တပါကိုအာသာဆောင်သွားပြီးဖြစ်တော့ဆောင်လဲလွှဲရမှာပေါ့ဗျာနော်အဲညီအစ်ကိုနေလည်းပဲသူတို့လွှဲပြီးတော့လုပ်ပြီးပါပဲညီဘုန်းနေလည်းလွှဲပြီးတော့ပြောမိပါပဲပေါ့နော်အဲတကယ်သုတ္တန်တွေကြတော့လည်းအတူတူလေးလည်းပဲဖြစ်ဖြစ်ဖြစ်ပါပဲဟောဆိုဒီသုတ္တန်ကိုသူတို့အသုံးမချတတ်တော့ဘူးလေအဲ့လိုဖြစ်ပါတော့အဲဒါလည်းပဲတခါရှိလို့လားရှောက်ပြောနေတာပါဗျာနော်အဲ့လိုဘာဖြစ်နေနေအဲ့လိုမျိုးလိုဖြစ်တယ်လို့ဆိုကြတော့ဒီကိုယ်ညစသည်ရယ်လို့သူပြောလိုက်တာပါပဲပထမတညနေဟောလိုက်ခင်ဗျာဟောပြီးတဲ့ချိန်မှာဒီကိုယ်ညအဲ့လိုမျိုးလိုတိတာဟောဘုရားကိုယ်ကသူတိသွားပြီလို့ဆိုတာမျိုးပြောလိုက်တာဗျာနော်ပြောလိုက်တော့ဒီကိုယ်ညလည်းဘာပြောလဲဆိုတော့အာဒူရောဖြစ်ဘာဒီဗုဒ္ဓဘုရားကြီးကိုတကယ်ခံတော့မင်းတကယ်တော့သူတို့ဗုဒ္ဓဘုရားကိုတကယ်ခံဘူးဒီ9ယောက်ကလေဒီ9ယောက်ကရှင်တော်ကတော့ဗုဒ္ဓဘုရားရဲ့ဒုက္ခစရာကျင့်နေတယ်တော့မဟုတ်ဗျာသူတို့ပြုစုဆောင်ရှောင်းပြီးပြေးနေတာဗျာ9ယောက်ကတော့အဲဗုဒ္ဓဘုရားကသူ့ရဲ့ဓမ္မတွေကိုခါတဲ့ဒီကိုပြည့်လိုက်တယ်လို့တော်ပြီအပ်စားထဲတော့ရောက်လာနေတော့ဆိုရင်ဟာမျိုးပေါ့ဗျာတော့ဒီလိုအဲ့ဒီစိတ်ဓာတ်နဲ့တွေ့ပြလိုက်ပြီးတော့ပြန်ပြီးရှာနေရတဲ့ဆိုတော့တော့မကြည့်နိုင်ပါဘူးဗျာတော့အဲ့လိုမျိုးဆိုတော့ဗျာအဲ့ဒီမှာတွေတွေ့ပြလိုက်ရောက်ခဲ့ပြလိုက်ရောက်ခဲ့ပြလိုက်ပြီးပဲသူကသိကြီးမလောက်တာမရှက်တာသူကပြောပြောလေးဖြစ်နေမှာပေါ့ဗျာဘာလို့ဆိုအသာတော့ဟုတ်တယ်ဒီမစားတဲ့ပုဂ္ဂိုလ်ကိုဟုတ်လားအဲ့ဒီခါကျတော့မှဆရာရတော့အဲဒီပုဂ္ဂိုလ်ကတော့တရားတော့မရနိုင်တော့ဘူးကွာပေါ့ဒီပြဿနာကြီးအားဦးက
ကျင်တာပေါ့နော်ဘာလို့လဲဆိုတော့သူ့ပြုစုနေတာဟာသူတရားတို့ထဲပို့ပြီးကျင့်နေတဲ့ဟာကျင့်နေအားလည်းပူရှိတဲ့ဟာပေါ့ဘယ်လိုဆိုရင်သူကတော့အရင်ရပါပဲပေါ့အရင်ရရဲ့သူ့ကြာနေပြီးတော့သူလည်းပဲသူပြောတာတည်းနဲ့ခုပြီးသူကနေပြီးတော့ကျင့်လိုက်လို့ရှိရင်ရဖို့ရတယ်သူ့ကိုလည်းဘယ်လိုရွေးပြီးနေတာဟုတ်ရတော့အဲ့လိုနဲ့သူလုံကြီးလည်းပြည့်ကျင်စေပေါ့သွားမပေါ့သွားတော့ဘူးသူကတရားလူပြဖြစ်သွားပြီဟိုပြတော့ကျုပ်တို့ကိုတော့ဖျားလောက်ပါလေတရားလူပြဖြစ်သွားတရားမကျင့်တော့ဘူးလို့ဆိုတဲ့အကြံသူကဘုရားကိုဘုရားလောက်မပြုစုကျင့်တော့ဘူးသူကမပြုစုကျင့်တော့ဘယ်မှလုပ်လဲပဲဒါလက်စားနဲ့တော့ပြုစုနေတာပေါ့ဗျာအဲ့လိုပဲဖျားလည်းနည်းနည်းလေးစားလိုက်နည်းနည်းလေးကြီးလေးစားလိုက်နဲ့ဘောအားလေးရှိလာပြီဆိုရခဲ့တော့သူလည်းသုံးကဆက်တော့တာဗျာတော့သုံးကဆက်တော့အဲဘုရားဖျားသုံးကဆက်တယ်ဘာလို့ဤသွားနိုင်တာမင်းလဲအဲ့ဒီခါကျတာသူရက်ထားကြအောင်ဆိုတာဘုရားတော်ဟုတ်ဟုတ်ဟောပြတ်သွားတယ်ဗျဟုတ်လို့ကြာတော့ဒီတည်းနောက်ထုတ်သွားပြီကြာတယ်အာဖုတ်ထလိုက်တာအဲဒါပျောက်တော့ပျောက်လိုက်ပျောက်ကြလိုက်ကြည့်ဘောင်းဘာကြသွားလဲနော်နော်ကြလိုက်ရလိုက်ကြည့်နေတာဗျအဲဟုတ်ပြီဘောတော့တိတ်ပါနာဘူကြီးတမဲရအောင်သိအောင်နဲ့နော်ဟုတ်ကဲ့အဲ့ဒီဦးသိအောင်ဆိုတဲ့သူကသူလည်းတရားရသွားတယ်ဗျသူကဘာတရားရတာလို့ဆိုတော့အာယူပါတရားပေါ့ဗျာအဲဒီပထမရွှေရှင်ဆရာတော်ကြီးရဲ့နိဗ္ဗာန်ကြီးရဲ့အမြင်နဲ့ရတာလို့ဆိုတာဗျအဲ့တော့သူကနေပြီးတော့ပြောရတာ။ဘာပြေသတိပုံမဟုတ်ဘူးပေါ့။အဲဒီတဝစီရတဲ့ရောက်တဲ့သတိပုံသတိမီးပေါ့ဗျာ။ပြောတာပေါ့။သူကတကယ်တော့အဲဒီသက်ကြပြာအတင်းကြီးရဲ့ဒုက္ခအမြင့်ပေါ်မှာအဲတရားဟောတတ်တယ်ပြီးတော့တရားဟောတတ်တယ်။သူဟောသွားတဲ့တရားတွေဟာတော့ပြည့်ဘယ်လိုပေါ့တဲ့ဥဒီတွေဟာဒီနေ့လည်းလေးလာအောင်ကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဥရည်ရရပါဘာတော်တော်ကြီးကအဆုံးပြတယ်ပေါ့အရှိသေးအဲ့လိုမျိုးလို့တော့တည်းလေးသာရှိပါတယ်အဲ့ဒီပုဂ္ဂိုလ်ကြီးကဘာပြောလဲဆိုတဲ့အခါတော့ဘုဒ္ဓဘာသာကြောင်ရေးတာပေါ့နော်ဒီတဲ့ခါမှာသူ့ရဲ့အဲ့ဒီဆရာရတာလေးကြောင့်ပြောပြရတဲ့အဲ့ဒါတက်တာအဲဘောရတယ်မှာပါလို့ပေါ့နော်တရားဟာတဲ့
အဲမိဂရာကိုပါဒီ၅ပါးကိုတရားဟောတဲ့ခါမှာဒီကုဋေညကသိသွားတဲ့ခါကျတော့ဒီကုဋေညကနေပြီးတော့ဒါလည်းဆိုဘုရားဒီပါပဲဘုရားကျင့်ခွင့်ပေးပါဟာလို့ဘုရားအဘန္ဒီကိုဘွားတော်သတိပြုပါပေးတာဆိုတော့ဘုရားရဲ့တပည့်ခိုင်းတာလို့ပြောတယ်အဲအခါတော့ဘုရားဘုရားကိုသူတပည့်ဖြစ်ခဲ့ပြီးတော့နှုတ်ဆက်ပြီးတော့ဘုရားဒီလာတော့ပြောင်းရတယ်လို့ဆိုပြီးတော့ဘုရားပြစ်ထားတယ်ဒီတော့ပြောင်းသွားတယ်ဆိုတော့နောက်တဲ့ဒီလိုနဲ့ဘယ်လိုဘာဆက်ထားတော့လို့သိတယ်ခင်ဗျာနော်နောက်တယ်မသိကြဘုရားထားလိုက်လို့ဘုရားပြစ်သွားတဲ့အခါကျတော့ဟောမင်းတို့ဘုရားပြစ်သွားတယ်ဒီတော့ဘုရားပြစ်မှာတော့ဘုရားပေါ့ဒီတရားကိုလည်းပဲဒီတော့အပြစ်ချိတ်တတ်သူတယောက်ဖြစ်တယ်ဒီတော့အပြစ်မှာဒီဘေဝဘုရားနဲ့အဲ့တော့ဘုရားကြီးတောက်တာဒီကိုယ်တည်းကအသာလေးတောက်တာပဲအဲ့လိုရောက်တဲ့အခါကျတော့အဲဘုရားလည်းအေးဆိုပြီးတော့အေးဘေးကူသွားတော့ဟောဆရာမြမစရိယာနဲ့ပေါ့နော်အဲ့လိုမရှားပါလက်ခံသွားတယ်ပေါ့နော်အဲ့တော့တာဒီသင်္ကုန်နေသင်္ကုန်နေရတာတဲ့ဘုပ္ပုဂ္ဂိုလ်စားဖို့ရောဘုရားဘုရားစားဖို့ရောသူကရွာတဲ့ပါပြီးသွန်းခံတယ်အဲဘုရားပြန်လာစေအဲ့ဒီပုဂ္ဂိုလ်တွေကိုလည်းအဝေရောက်တဲ့ဘာတွေလဲသူလည်းလုပ်ပါတော့အဲ့ဒီပုဂ္ဂိုလ်ရတာတရားဟောတဲ့သူကဟောတာလေသူကသာပေါ့နော်ဒီလိုသူကဘေးကြီးလေသူကပြင်းတယ်အစ်ကိုငါရဲ့တိုင်ကရုပ်တရားတဲ့သူပြောတယ်ကနော်ဟောအဲ့ဒါလေးကြည့်ပြီးတော့လည်းပြောတယ်ဟောပါနော်အဲ့တော့အဲနောက်ဒုတိယတည်းရရောက်တဲ့အခါကျတော့လည်းတယောက်ကတိတာတယောက်ကြီးတော့လည်းအဲ့ဒီတယောက်ကလည်းဝေဒနာကြားပြီးပါပဲခုနပြောသူကစိတ်ကိုနေရလို့ပဲတစ်ခါခံပြီးတော့အပြစ်ပါတာပေါ့ဒီတော့ပဲလို့ပြောတာပဲလျှောက်ထားတာပေါ့နော်အဲ့ဒီလျှောက်ထားတဲ့အခါကျတော့လည်းမြတ်စွာဘုရားလည်းလက်ခံပြီးတော့နှစ်ပါးဖြစ်သွားရောတဲ့လွတ်မြောက်တဲ့သူပါပေါ့နော်အဲနှစ်ပါးဖြစ်သွားတဲ့အခါကျတော့နှစ်ပါးသွားခံအဲ့တော့အကြောင်းပါဘာယူနေဦးလိပါလိတဲ့ရာရှိတဲ့ပေါ့ဗျာရည်ရည်လေးရာရှိနဲ့အဲ့လိုပဲဒါအကြောင်းကခဏလေးတွေကိုရှင်းနေရာရှိရှင်းနေပေါ့ဝေဟောတာတွေလုပ်တာလေကျန်တဲ့၃ပါးတော့မထာရဘုရားကြီးကိုသိနေကြတာဟာဆက်ပါဘုရားလည်းသိနေပြီညာပေါ့နော်အဲ့လိုနဲ့၅ရက်မြောက်ရောက်တဲ့အခါကျမှ၅ပါးလုံးသိသွားတာတဲ့အဲ့လိုပြောရတာနော်အဲ့ဒီလိုလည်းမလုပ်နေတယ်လို့ဒါတွေမသိပါဘူး။သူကတော့အိန္ဒိယရဲ့တရားတွေလက်ကတ်တာဆိုတဲ့အခါကျတော့ဒီမတက်ကြအောင်သူတို့ကမလုပ်နေရှိမှာမဟုတ်ပဲ။အိန္ဒိယလူတွေကလည်းရှိမှာပေါ့လား။မှန်ပါဗျာ။ရှိမှာဆိုတဲ့အခါကျအဲ့ဒီအတွေ့အကြုံတွေသူကလည်းကျွန်တော်ပြောပြသွားတာဟုတ်။သူတို့ဓာတ်ရရဘူးလေပေါ့ဗျာနော်။အထောက်ရရဘူးလေပေါ့နော်။အဲဒေအောင်လေပုံပြရတော့။မှန်ပါ။သူတို့ဒီဟာဖြစ်လောက်ကြပါသေးတယ်လို့ချက်ပြ။အကိုရင်လောက်တော့ဟောဒီစကြပြအေးရဲ့အရှိကကလားအရှိကကအေးပဲဗျာနော်။အဲသူသားလုပ်တဲ့သူကဘိုလီဝုဒ္ဓသာသနာပါကြီးဖြစ်သွားတာပဲ။အဲသူသားဘိုလီဝုဒ္ဓသာသနာပါခုတော့သူကအရေးသားယူသွားပြီ။သူတို့ရဲ့ဥဝေတေရဲ့မိတ်ဆွေပေါ့။ဟာအဲလိုလေးပေါ့နော်။အဲကြောင့်သူတို့နဲ့လက်ကျုပ်နေတဲ့အစိတ်ထဲမှာယက်တိနေပါလား။အဲ့အဲ့ဒီပုဂ္ဂိုလ်ပြောချက်ရာဒီမဲ့ဆက်ကြရာကိုအဲ့လိုပဲသူတို့ပြအားပါလို့ဟာလုံပါကြရတယ်လို့ပြောကြောင်းကြီးပြောတော့ပါဗျာနော်အဲ့ဒီမဲ့ဆက်ကြကိုအတော်လုံးပြီးသွားပြီဆိုမှတရားတိပါပြီဟိုဘယ်ဟာကတော့ဖြစ်ပွားရမယ်တရားဘယ်ဟာကတော့ဖြစ်ပြရမယ်တရားဘယ်ဟာကတော့ပိုက်ချပြီးသိရမယ်တရားဘယ်ဟာကတော့ဆိုင်ရရမယ်တရားဆိုတော့အရိယသစ္စာ၄ချက်ကိုသူတာဝန်နဲ့သူကဆက်နားနေသွားတာဟုတ်နော်ပါဗျာအဲဘွားရမယ်တရားကိုဘွားတဲ့အခါမှာအဲဘယ်လိုသိကြရဒီဘွားပါတော့လို့ဆိုရင်အဲကြောင့်ပါဒုက္ခအရိယသစ္စာတွေကိုပြီးအောင်ဘွားရမှာဦးဗျာနော်အဲဒုက္ခအရိယသစ္စာတွေဆိုတာရုပ်လည်းမဟုတ်နာလည်းမဟုတ်ဟုတ်တယ်ပါနော်အာသံခေတ္တေနာဘေသုပါဒနဲ့ခန္ဓာဒုက္ခဒီလိုဒီပြောတာဟုတ်နော်ရှင်းပြောခဲ့တဲ့ဇာတိပိဒုက္ခသရပိဒုက္ခဇာတိပိဒုက္ခနဲ့ဟုတ်နော်အာဘရဏဘိဒုက္ခယပိဋ္ဌာနလဘတိဇာဘိဒုက္ခနဲ့ပေါ့ဗျာနော်
အဲလိုမျိုးတွေဟာတွေကဒုက္ခတွေပဲအဲ့ဒါတွေကိုပဲပြောတော့ဆိုတယ်ကွာနောက်ဆုံးကြအကျဉ်းချုပ်လိုက်တဲ့အခါကျရင်ဒီကုသဇာတိဗရာဇာတိဗရဏဆိုတဲ့ဟာတွေကဘာတွေပြောတာတော့မဟုတ်ဘူးလို့ရှိရင်ဥပါဒနဲ့ခန္ဓာတွေပြောတာပေါ့အတွဲခန္ဓာတွေပေါ့ဗျာဒီလိုလူဘဝခန္ဓာတွေရှိနေတာကိုရုပ်တွေရောဝိဒနာတွေရောပညာတွေရောသင်္ခါရတွေရောဝိညာဉ်တွေရောပေါ့ဗျာအဲ့ဒီလိုခန္ဓာတွေပေါ့မှာဒီပြီးတော့အတွဲတွေကဒုက္ခဖြစ်တဲ့အတွဲတွေကဇာတိတွေရောသရာတွေရောအထဖြစ်လိုက်သမရဏတွေဖြစ်လိုက်ပါဗျာအဲ့လိုတခါတည်းကိုမချစ်တဲ့သူနဲ့ပေါင်းရတာတွေလည်းဖြစ်လိုက်ကိုချစ်တဲ့သူနဲ့ပေါင်းရတာတွေလည်းဖြစ်လိုက်ကိုလိုချင်တာတော့မရပဲနဲ့ကိုရကျင်တာကြတော့လည်းကိုမလိုချင်တာဖြစ်လိုက်ပါဗျာဒုက္ခမျိုးမျိုးတွေကိုသူဘုံပေါ်ပြောတာပါဗျာဒါတွေကပြောလို့တော့အဲ့ဒီဒုက္ခတွေကကျုပ်တို့ရဲ့ဥပါဒာနဲ့ခန္ဓာလို့ဆိုတယ်ကျုပ်တို့ခန္ဓာပေါ်မှာဖြစ်တဲ့ဟာတွေဖြစ်တဲ့အတွက်ဒါတွေအကြီးကျုပ်လိုက်တော့ဥပါဒာနဲ့ခန္ဓာတွေပဲလို့ဒါပြောတာပေါ့နော်ဒါဥပါဒာနဲ့ခန္ဓာဒုက္ခလို့သူပြောတာပေါ့နော်အဲ့တော့ဒါဆောင်းတာမရလာတဲ့ခါကျတော့ဒါလေးကဒီလိုပေါ့တော့ဥပါဒာနဲ့ပြီးဥပါဒာနဲ့ခန္ဓာပြီးဒုက္ခဆိုတော့ပြီးဆိုတဲ့ဟာလေးပါလာတယ်နော်အဲ့ဒါလေးပဲနောက်ဆောင်တဲ့ပုံစံတွေကနေပြီးတော့ကြည်ရာဇာတိဇရာဗျာတိဗရဏအပိယသဘောကဒုက္ခပိယဝိဘောကဒုက္ခအဲယမိသနာလည်းဝတိဓာပိဒုက္ခလို့ဆိုတဲ့ဟာတွေနဲ့တိချာကြီးယူချင်လို့ဟောလို့မှန်ပါအဲအဲ့ဒါတွေကဒုက္ခဖြစ်တာမဟုတ်ဘူးဟေးဥပါဒနဲ့ခန္ဓာတွေလည်းဒုက္ခဖြစ်တယ်လို့ဆိုတာမျိုးပြောသွားတာပေါ့ဗျာနော်အဲကြောင့်ဥပါဒနဲ့ခန္ဓာပိဟောပြီးထည့်လိုက်တာပေါ့နော်အဲပြီးထည့်လိုက်တော့မှားသွားတယ်ဘာမှသာလို့ဒီတော့ကြီးဟာဒီအကုန်လုံးကိုအကြီးချောက်လိုက်ရဟောတာပြောတာလို့ဒါမျိုးမသိဘူးလေတင်ပါတကယ်တော့ဥပါဒနဲ့ခန္ဓာဆိုတာကဇာတိကိုလည်းပြောတာဇရာလည်းပြောတာဇာတိပြောပါရဏလည်းပြောအပိယသပြောကလည်းတို့ပြောပြီးရတဲ့ကောင်ကိုပြောကလည်းပြောပေါ့ဗျာအဲအဲ့ဒါတွေကိုပဲသွားနေပြီးတော့အကြီးချောက်လိုက်တဲ့ခါကျတော့ဟောကိုယ်ဒီလောဝိနာတိညာတိခါရဝိညာဉ်ပေါ်မှာပဲဖြစ်တာတွေဖြစ်တဲ့အတွက်ဒါတွေကိုအတွဲနဲ့ဖြစ်တဲ့ဟာတွေဖြစ်တဲ့အတွက်အတွဲနဲ့ဖြစ်ရင်ဒုက္ခလည်းပဲအဲဇာတိကလည်းဖြစ်တော့တာဟုတ်လားလည်းဖြစ်တော့တာဟုတ်နော်ဇာတိတွေဝရဏတွေအပိယသဗ္ဗယောဂတွေပြိယဝိပယောဂတွေဒါတွေလည်းဖြစ်တော့တာဆိုတဲ့အခါကျတော့ဒါဥပါဒနဲ့ခန္ဓာတွေမှာဖြစ်တယ်လို့ဆိုတော့ပြောလို့တာပေါ့ဗျာဒါတော့ပြီးပြီထဲအောင်ပြီးထဲတာပါတယ်ပြီးတော့ဒါပဲလေအတော်များများတော့ပြီးနေရတယ်ကြတာများပါတယ်ဗျာနော်အဲ့လိုပဲသာကြောက်ပေကြောင်းအတော်တိုင်ရိပ်ပြီးတဲ့သူကတော့ပြိပထဲရတော့ပြီးသောင်းလိုက်တာပေါ့နော်အဲလိုပါပဲဗျာအဲ့တော့အဲ့ဒါကိုဥပါဒနဲ့ခါလာတော့ဒါပေအဲ့ဒါဘာတော့ဆိုလို့ရှိရင်ဩကိုကံလုံးလို့လုံပြီးနောက်အဲဓာတိဖြစ်တာဟာတော့ဝင်တာပဲဟုတ်ဗျာနော်အဲသူများပြည်ဒီခိုးတဲ့တာလောက်ပြီးသေးခိုးတဲ့တာဝယ်သွားတယ်။သူများအသက်သတ်တဲ့လောကလောက်တယ်ဆိုရင်သူများအသက်သတ်တဲ့ဒါလည်းဈာဝယ်သွားတယ်။အဲသူများကိုလေးလေးလှည့်ပြမယ်ဆိုရင်လည်းလေးလေးလှည့်ပြရတဲ့တဲ့လောကကပြီးသွားပြီမလို့ဈာဝယ်ခေါ်ရတဲ့နေဝယ်ဓာတိဝယ်အသက်ဝယ်သွားတော့ဟုတ်ဗျာနော်။အဲအဲ့ဒါကိုပြပြီးအတွေ့အကြုံရတာဆိုဒါဓာတိခေါ်တာဗျာနော်။အဲ့တော့အဲ့လိုဇာတိလို့ဆိုတဲ့ဟာကလည်းဥပါဒနဲ့ခန္ဓာပဲ။ဘာလို့ဆိုတော့သူကလိန်နာလဲတာတွေကိုယ်တိုင်ကိုယ်ကဘုက္ခဟုတ်ကလုပ်တဲ့ဟာတွေအဲ့ဒါတွေကဒီကိုယ်ဆွဲချနေတာဖြစ်တဲ့အတွက်အဲ့ဒါဇာတိခေါ်တာပဲလို့သူပြောတာပေါ့ဗျာနော်။အဲဇရာတို့ဗရဏတို့အပိယသမယောကဒုက္ခတို့အပိယမဖြစ်တဲ့သူတွေသမယောကပေါင်းပေါင်းသိနေရတာဒုက္ခလို့ဆိုတော့မဖြစ်တဲ့သူတွေပေါင်းသိရတဲ့ဒုက္ခလို့ထင်တာဗျာနော်။တကယ်တော့မချစ်တဲ့သူတိုင်းမဟုတ်ပါဘူးရတော့မချစ်သလားကိုယ်တိုင်းကိုကကိုယ့်ရဲ့ဒီခုနကပြောခဲ့တယ်ဟိုသူမချစ်လို့တဲ့အနေအထားမျိုးခုဒီမှာရှိနေလို့ပေါ့နော်ကိုယ်မချစ်တဲ့လူမချစ်တာပါသူကပါလို့မချစ်တာမဟုတ်ပါဘူးရတော့အဲလို့ဆိုတော့အမချစ်တဲ့သူနဲ့ပေါင်းနေရတာဒုက္ခဆိုတာကကိုကအဲ့ဒီမချစ်တဲ့အရာကိုရှိနေတာကြီးပါအစွဲမဟုတ်လားကိုယ်ဆွဲကြောက်လို့ကိုဒုက္ခဖြစ်တာဖြစ်တဲ့အတွက်ဒါလည်းဥပါဒနဲ့ခန္ဓာဒုက္ခပဲလို့ပြောရမှာပေါ့နော်အဲကျုပ်နေမဆိုးလို့ဒါလည်းနည်းနည်းအကြောင်းသိတော့လေးမှရှင်းတော့ဆိုပြောလိုက်တာပါဗျသူတို့ကတော့ဒီ
ဥပါဒာနဲ့ခန္ဓာဆိုတာနဲ့ကုဒါတော်ကပြောခဲ့တယ်ဟာဝိဘတ်တွေပေါ့ဗျာနော်ကိလေသာကဝိဘတ်တွေဟာဆွဲတယ်အကိလေသာကဝိဘတ်တွေဟာအစွဲတွေနဲ့ဖြစ်တဲ့ဟာတွေအစွဲတွေလို့ဆိုရတာကြတော့ဒီဟာတွေဒီကိလေသာကဝိဘတ်တွေဟာမတရားတွေပဲဘူးဗျာနော်အဲ့ဒီမတရားတွေကိုပြောတာပဲလို့ဒါဒုက္ခစကားပေါ့ဗျာနော်တော့ပြီးအဲ့ဒါကိုဒါဒုက္ခမသိအောင်အတွက်သူ့ကိုလက္ခဏာတင်ပြီးပါအဲ့ဒါတွေကိုပွားကြဟာဒါတွေကိုသိအောင်ခြားတဲ့အရိယာဘက်ကိုပွားကြဟာလို့ပြောခိုင်းတာပါနော်အဲ့တဲ့အခါမှာပွားအပွားခံရမယ့်အရာတွေရဲ့ဖြစ်ပွားပုံကိုအဲ့9ရက်မြောက်6ရက်မြောက်နေကြတော့သူကဒုက္ခတခုပေါ်တော့တာဗျာပြောဆိုပြန်နော်အနတ္တလက္ခဏာဒုက္ခဆိုပြောပါနော်အနိစ္စလက္ခဏာဒုက္ခလို့ခေါ်ပြရနော်အနတ္တလက္ခဏာဒုက္ခလို့ခေါ်တော့သူကအဲ့ဒီတော့အဲ့ဒီဒုက္ခရဲ့အစမှားကိုဒါလည်းအဲ့ဒီလိုပဲဒီဥပါဒနဲ့ခန္ဓာဖြစ်တဲ့ခုနတော့ဟာဒီဇာတိသရပြာတိဝရဏတွေပေါ့နော်အဲ့ဒါတွေဟာဘယ်လိုဒါခါလေအနတ္တဖြစ်တယ်ဘယ်လိုကိုအဆိုးပြရဘူးလို့ဆိုတဲ့အကြောင်းကိုသူကဟောတော့တာဟုတ်ရဲ့အဲ့ဒါကိုအကျေတဝနီဟောလိုက်တဲ့အခါကျတော့နားလေသွားတာပေါ့အဲ့နားလေသွားတဲ့အခါကျတော့ဟုတ်ပြီသူ့ကိုအနတ္တလို့နားလည်သွားပြီလို့ဆိုမှာအဲဝေဒနာရောဒိညာရောဒိခါရရောဝိညာဉ်ရောသူ့ကိုအနတ္တလို့နားလည်သွားပြီဆိုမှာအဲဒီအနတ္တဖြစ်တဲ့အရာတွေဟာအိဋ္ဌဖြစ်မလားဒိဋ္ဌဖြစ်မလားလဲဆိုတဲ့ကြတော့အာအိဋ္ဌဖြစ်တာပေါ့ဗျာတဲ့ဟိုဘုန်းကြီးတွေကလည်းရှောက်ကြရတာပေါ့နော်အဲ့လိုဒုက္ခဖြစ်မလားဒုက္ခဖြစ်မလားဆိုတဲ့အခါကျတော့အာဒါဒုက္ခဖြစ်တာပေါ့ဗျာလို့ရှောက်ကြရတာပေါ့နော်အဲ့လိုမျိုးသူတို့ကနေပြီးတော့ဒီဒုက္ခအရိယသစ္စာထိုက်တဲ့အရာတွေဟာအနတ္တလက္ခဏာထိုက်တဲ့အဲတခါဒုက္ခအိဋ္ဌလက္ခဏာထိုက်တဲ့ဒုက္ခလက္ခဏာထိုက်တယ်လို့ဆိုတာညာ၅ပါးလုံးဟောနေ၅ပါးလုံးကလက်ခံသွားပြီဆိုတဲ့ခက်တယ်ပါပြောတော့ဗျာအဲ့ဒီလက္ခဏာတွေကိုဒါမင်းတို့ကနေပြီးတော့အာဝါကြရမယ်ပေါ့နော်ဝါသိပြီးကြလားတို့ဘောပါဒါတော့ဖြစ်ဒီအနိစ္စဒုက္ခအနတ္တလက္ခဏာခိုက်တဲ့အနတ္တအနိစ္စဒုက္ခလက္ခဏာခိုက်တဲ့ဟောဒီမတရားတွေပေါ့ဗျာနော်ဒီမတရားတွေရဲ့အကြောင်းတွေရောမတရားတွေရဲ့အကျိုးတွေရောမတရားတွေရောအဲ့ဓာတွေဟာတော့ဖြစ်ဒါငါမဟုတ်ဘူးဟုတ်တော့ဗျာနော်ဒါတော့မတရားတော့လုံးပြီပါပဲလုံးဝပြီပဲလို့ဟောဒီမတရားလိုအပ်ခြင်းအကြောင်းကလည်းပဲအဲဒီမှာအစွဲရှိနေလို့ပေါ်လို့လောက်တာပဲဒီအစွဲကလည်းငါအစွဲမဟုတ်ဘူးအဲ့ဒီမတရားတွေကြောင့်ဖြစ်ွားတဲ့ဖြစ်ွားချက်ကလည်းပဲအကျိုးတွေတော့ဖြစ်တာပေါ့ညာဖြစ်တဲ့အကျိုးတွေပေါ့နော်အဲ့ဒီအကျိုးတွေကလည်းငါအကျိုးမဟုတ်ဘူးအဲ့ဒီလိုမျိုးလို့အနတ္တဖြစ်တယ်လို့ဆိုတဲ့အကြောင်းကိုဒါသိထားပြီးဖြစ်တဲ့အတွက်ဒီဓမ္မမှာဒါငါဟာမဟုတ်ဘူးเอจโหหะตะมิเอรานาโกขอกูอะดิยะปะมาลุถะดาบ่เนาะนะเมโตอัตตะเอรานาเยอัตตะโกขอกูเอรานาโกบ่ขอกูบ่เนี่ยเนาะเอไอ้หลุမျိုးหลุต้องกูบ่เนาะนี่ธรรมะมานี่โหหะปะตะมินะเมโตอัตตะบาโกนี่ธรรมะมาลุไคนาโหนี่โหหะปะตะมินะเมโตอัตตะลุไคนาโหไปไล่ได้ขะจ้ะเนาะอะโซไว้เนาะပြောเกเรเมตยาดิบ่เนาะအဲမတရားတွေရဲ့အကြောင်းရောမတရားရောမတရားရဲ့အကျိုးရောအဲ့ဒီတော့ခုပါပဲဗျာနော်အဲ့ဒီမတရားနဲ့စတဲ့အချက်နှစ်ချက်နဲ့မတရားပေါ့နော်အဲ့ဒါတွေဟာတော့ဖြစ်အဲဘာလုပ်ထားတဲ့ဟာကလေးဖြစ်တဲ့အတွက်ဒါတော့ငါဟာပဲလို့လုပ်တယ်ပေါ့နော်တကယ်တော့လေကိုလုပ်ထားတဲ့ဟာလေးလည်းပဲကိုဟာတော့လည်းလုပ်ချင်တာပေါ့လားဟုတ်ကဲ့ဗျာကိုယ်လုတ်ထားတာဆိုရင်လည်းဒါငါလုတ်ထားတာလို့ပဲလုတ်ရှင်းတာမဟုတ်လားဒါကကိုယ်လုတ်ထားပြီးတာဆိုတော့ငါလုတ်လိုက်တာအကျိုးကြီးဖြစ်တာပေါ့လေအဲ့လည်းသိရှင်းတာမဟုတ်လားအဲအဲ့လိုဆိုတော့အဲ့လိုအတိရတော့ဖြစ်နောက်ဆက်ပြီးတခါလာဒီမတရားတွေဆက်ဖြစ်မှာပဲပေါ့ဟုတ်တော့ဒါသံတရားဆက်တာပဲဗျာနော်ဘာလဲသူကသံတရားပွားကြောင်းတရားဆိုတာပါဆရာလေးကပြောတယ်ဒီတရားသုံးခုကိုအာဒီဓမ္မမနေသောအမတမိနမေသောအတာဟောဤဓမ္မမဤသောအမတမိဤသောမေအတာနဲ့ဆိုတော့တဏှာရေမာနရေဣတိရေဟောဤဓမ္မမဆိုတာတဏှာပဲ
ေသောဝတ္တိလို့ဆိုတာမာနာပဲအေသောမေအတ္တလို့ဆိုတော့အဲ့ဒါတိရှိပဲဒါတော့အဲအဲ့ကြောင့်လို့ဒီသုံးမျိုးကိုသန္တရာချက်တရားသုံးပါလို့ပြောတာကြာနော်သန္တရာချက်တယ်ဆိုတာဘယ်လိုချက်တာတော့သိတော့နောက်သန္တရာကိုပြသပါမယ်ဟုတ်ပြီနော်ဒါကြောင့်လို့ချက်တာပေါ့အဲ့လိုဆိုတော့အဲ့ဒီသန္တရာကိုပြတ်ချင်တယ်ဆိုလို့ရှိရင်အားတော့ပေါ့နော်ဒီမတရားကမတရားလုံးလုံးဖြစ်တဲ့အကျိုးမတရားဖြစ်ဖြစ်အောင်လုပ်တဲ့အကြောင်းမတရားလုပ်ချက်ဒီသုံးချက်ပေါ့ဗျာနော်အဲ့ဒီသုံးချက်ကိုအဲ့ဒါငါဟာကွာလို့လုပ်လိုက်လို့ရှိရင်ဟောတန်ဖျာဆက်ပါနော်ဆက်ပါဗျာအဲ့ဒါကငါလုပ်ထားတာဟာလို့ဒီလိုလုပ်ရင်လည်းတန်ဖျာဆက်ပါပေါ့နော်ဟောဆိုသူအဲ့ဒါကိုတော့မပြစ်နိုင်ဘူးဆိုတဲ့အထိပ်ပဲပေါ့နော်ဒါငါဟာပဲအဲ့ဒါကငါလုပ်ထားတာပဲတဲ့ဒီတော့မပြစ်နိုင်ဘူးအဲ့ဒါတွေပါလို့ဆိုတော့ဧသောမေအတ္တာအဲ့ဒါငါအတ္တာပဲအဲ့ဒါငါပဲပေါ့ဗျာဒီပြရတော့ဒိဋ္ဌိလုတ်လိုက်တာဗျာနော်ကဲအဲ့ဒီတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ပေါ့နော်ဣဒ္ဓမမအဲ့ဒါငါဟာပဲလို့ဆိုတာတဏှာဧသောဟာပတမိလို့ဆိုတာကအဲ့ဒါကတော့ငါပေါ့မာနဧသောမေအတ္တာလို့ဆိုတာကတော့အဲ့ဒါကတော့ဒိဋ္ဌိပဲဗျာဟုတ်ပြီနော်အတ္တာဒိဋ္ဌိပေါ့နော်ကဲတဏှာရဲ့မာနရဲ့ဒိဋ္ဌိအဲ့လိုမျိုးလို့တရားသုံးခုကနောက်ထပ်တရားကိုဆက်စီတာပေါ့နော်။ဟောဒီရာကနေပြီးတော့မကျင့်တတ်လို့ဘုံလို့ထားပြီးတော့ခါလဲနောက်ထပ်အကျင့်လို့အဝိဇ္ဇာဝိညာဉ်သင်္ခါရအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်နေပေါ့ဗျာ။အဲ့လိုဆက်ပြီးတော့လုပ်ရတယ်ဆိုတော့ဒါမြန်နောက်တစ်ပတ်လဲနောက်တစ်ပတ်လဲလို့ဖုံးတဲ့အခါကျမှအိဒံမမဧသောဘဒမိဧသောမိအတ္တာတဲ့ဟာလည်းပဲတခုခုပေါ့နော်ဣဒ္ဓမမတခုလေးလည်းလှုပ်ရှင်လုပ်မယ်ဣသောမတမိတခုလေးလည်းလှုပ်ရှင်လုပ်မယ်ဣသောဝိအတ္တအဲ့ဒါကဟိုကငါအကျိုးရှိရဟာပဲလို့ဆိုတာမျိုးလှုပ်ရှင်လုပ်မယ်ပေါ့နော်ကဲလှုပ်ပြီလို့ဆိုရင်တော့နောက်ထပ်လှုပ်ပါပဲတကယ်တကယ်တော့အဲ့ဒါမဟုတ်တဲ့ဟာတွေမတရားတဲ့ဟာတွေဘုဒ္ဓိဘဲပဲဟာတွေနော်ပြောလို့ဆိုတော့လူတယောက်အနေနဲ့သူကလူအုပ်တဲ့နေနေတာဆိုတော့လူအုပ်တဲ့ညီညွတ်ဖို့လိုတာဟုတ်ဗျာနော်လူကလူအုပ်တဲ့မဟုတ်ဘဲနဲ့ကိုယ်တယောက်တည်းနေရင်တော့လည်းပဲထားပါတော့ဘာမှမရှိဘူးလို့ဆိုတော့လူအုပ်တဲ့နေရင်လူအုပ်ကိုကင်းညာမှာပေါ့လားအဲလူအုပ်တဲ့တင့်မြတ်တဲ့ဒီအရာကိုထောက်ထားရမှာပေါ့လားလူအုပ်နဲ့မတင့်မြတ်တဲ့ဟာတွေမထောက်ရဘူးနော်ဟုတ်ပါဗျာဟိုလူတွေကဝဇက်ကနေစူစူထဲသေးတွေဒါကလည်းလှုပ်တယ်ပေါ့ဟောင်းဟောင်းငေါငေါတွေလှုပ်တယ်ပေါ့နော်ဒါဆိုရင်လူလေးနဲ့မတည့်ဘူးရတော့တည့်လို့ဆိုရင်ဟိုလေးဒီလိုအဟောင်းကျန်းလိုက်တာငေါကျန်းလိုက်တာအဲကျန်းလိုက်တာဟုတ်မလားဒါလို့ဆိုရင်သူ့ကိုတိတ်ကြီးမကတ်ချင်အောင်တော့ဒါလို့ဆိုရင်သူ့ပေါ့ကျင်နေကွဲသွားမှာပေါ့ဟောတကယ်တော့လူကတယောက်တည်းနဲ့လောကဖြစ်တာမဟုတ်ဘူးဗျဒီပေါင်းရောက်ပြီးတော့သူ့ပြီးပြီးတော့နေတဲ့အဖြစ်ဟာလောကပဲဗျတော့အဲ့တော့ကျွတ်တိုင်းပြည်မှာလူတွေရှိတာပဲဗျာနော်ပါတီဆိုတာပါတော့လည်းရှိပါတီဆိုတာသူ့ရဲ့ညီညွတ်တဲ့လူလေးတွေစုနေတာကိုပါတီခေါ်တော့ဥပမာတစ်ခုပဲအနေဒီပါတီလို့ချက်ခေပါတီလို့ဟုတ်တော့နော်အဲ့ချက်ခေပါတီလို့ချက်ခေဒီကံကလေးနဲ့အဲ့ဒါတိုင်းလိုက်တာဟာနော်အနေဒီပါတီဝင်ဖြစ်ခြင်းအနေဒီဒီကံကလေးနဲ့ဟုတ်ပါတော့အာကွန်မြူနတီပါတီဆိုတာဖြစ်ခြင်းလို့ရှိရင်တော့ကွန်မြူနတီကံကလေးနဲ့အော်အဲ့လိုမျိုးလို့လိုက်တာပြီဒီမှာဒါတို့ဒီပါတီကြီးရဲ့ညီညွတ်တာမဟုတ်လားဗျာဟုတ်ပါဗျာသူကတော့ဒီလိုပါတီကြီးလေးမဟုတ်ဘူးတလောကလုံးလူတွေပေါ့နော်အဲလူတွေနဲ့ညီညွတ်အောင်နေရမှာမဟုတ်လားအဲဒီလူတွေမကြိုက်တဲ့ဟာတွေကိုတော့ဖြင့်မဆောင်အပ်တဲ့ဟာတွေလို့သူပြောကြပါလို့နော်လူကတော့အမျိုးမျိုးပဲဗျာလူဆိုတာကတော့ကိုယ်စိတ်နဲ့ကိုယ်ပဲနော်ကိုမြင်တာကိုအဲကိုသိကိုကြတာကိုကိုတိပါတော့ကိုမြင်တာသူမြင်မှမြင်ပါကိုကြတာလည်းသူကြားခြင်းမှကြားပါကြားပါဦးကိုမြင်တာကိုပဲမြင်ပါပါတော့ကိုမြင်တယ်လို့ကတော့ဘယ်သူမှကိုလို့မမြင်နိုင်ပါဘူးတော့သူတို့မြင်တယ်လို့လည်းသူပဲမြင်ပါပါပဲကိုကမမြင်နိုင်ပါဘူးတော့အဲသူကြားတယ်လို့လည်းသူပဲကြားပါပါပဲကိုမကြားနိုင်ပါဘူးတော့အဲ့လို့ဆိုတော့ဟောအဲကိုပြည့်စည်နားတဲ့ကိုကြီးညာကြားကြတာဆိုတဲ့ကျတော့ကိုယ်စိတ်နဲ့ကိုယ်လူရောပါပေါ့တော့ကိုယ်စိတ်နဲ့ကိုယ်ဖြစ်ပြီးညာတော့ကြိုက်တယ်။ဟောသူများကြိုက်ချေတော့ကြိုက်ပါတော့ညာတော့မုန်းတယ်သူများမုန်းချင်မှမုန်းပါဗျာတော့တကယ်တိုင်းဆိုရင်တော့
အဲအဲ့လိုမျိုးလို့ကိုကြိုက်တယ်လည်းသူမလုပ်လိုက်နဲ့သူငိုတယ်လည်းသူမလုပ်လိုက်နဲ့ပေါ့နော်တကယ်တော့အများနဲ့နေနေတာဆိုတော့အများနဲ့ညီညွတ်အောင်နေရမှာမဟုတ်ဘူးဗျာအများနဲ့ညီညွတ်အောင်နေရမှာဆိုတော့အများနဲ့ညီညွတ်တာကိုသတ်မှတ်ပြီးတာမရှိတော့လည်းပဲနေရလိုက်တာလည်းလူသိမသိဘူးပေါ့ဗျာအခုကျတော့ဘုရားဗျာတော့မပြောတော့ဘယ်တရားတရားလို့ဟောတာပြောနေပြီဗျာတော့သမှုတရားသစ္စာအဲမဂ္ဂအရိယသစ္စာနဲ့ပေါ့ဗျာနော်အဲ့ဒီတော့သမုဒိယသစ္စာဆိုတာပြင်ရမယ်အရာ။မဂ္ဂအရိယသစ္စာဆိုတာပွားရမယ်အရာ။ဟုတ်ကဲ့နော်။အဲမဂ္ဂအရိယသစ္စာပွားလိုက်လို့ကြည့်မှဒုက္ခသမုဒိယသစ္စာကြောင့်ဖြစ်တဲ့ဒုက္ခကိုသိပါဘူးဗျာနော်။ဒုက္ခဆိုတာလူရင်းလူရဲ့ဒါလည်းပွဲပြားသွားပြီးသလားအညူညံထားတဲ့ဖြစ်ရတဲ့ကြောင့်ဖြစ်တဲ့ဖြစ်ရပါတော့။ဟောအဲ့ဒါကိုဒုက္ခအရိယသစ္စာလို့ပြောပါပါနော်။အဲ့တော့အဲ့ဒီဒုက္ခအရိယသစ္စာကိုအဘဂရိယသစ္စာကမပွားလို့ရှိရင်ဒုက္ခရိယသစ္စာမသိဘူး။အဲဒုက္ခရိယသစ္စာကိုမဂ္ဂရိယသစ္စာဘယ်လိုပွားမှာလို့ဒီနော်။ဒါသူကခုနပြောသလိုပဲ။အဲဒုက္ခရိယသစ္စာကအကြီးကျယ်ဆိုရင်တော့အဲဥပါဒနဲ့ခန္ဓာယုတ်ဥပါဒနဲ့ခန္ဓာဝေဒနာပညာဥပါဒနဲ့ခန္ဓာသင်္ခါရဥပါဒနဲ့ခန္ဓာဝိညာဉ်လို့ဒီလိုအကြီးကျယ်လိုက်တော့ဒုက္ခတွေကိုအကြီးကျယ်လိုက်တော့အဲ့ဒါနဲ့ချုပ်ခါမလား။အဲ့ဒါတွေကိုပြောတာပဲဗျာ။တော့အဲ့ဒါတွေကိုဘယ်လိုပွားမှာတော့လို့ဆိုတဲ့အခါကျတော့အာယူပါဘိက္ခူရဲ့အနတ္တာဝေဒနာဘိက္ခူရဲ့အနတ္တာဒိညာသင်္ခါရဝိညာဏဘိက္ခူရဲ့အနတ္တာနဲ့အနတ္တာလို့ပွား။အနတ္တာဆိုတာဘာလို့လို့ဆိုတဲ့အခါကျအနတ္တာဆိုတာကိုယ်လိုတိုင်းမဖြစ်ဘူး။ကိုယ်ကြိုက်တိုင်းမဖြစ်ဘူးလို့သူပြောတာဗျာ။တော့အဲသူများတွေမကြိုက်နေတတ်တိုင်းနဲ့အဲသူများတွေကြားတဲ့မှာကိုမဆောင်တိုက်တဲ့အရာကိုကိုဆောင်ထားလို့ရှိရဲ့ကိုကျိုးဖြစ်ပါမလားဗျာနော်ကိုဖြစ်ခြင်းတဲ့အတိုင်းအောင်မြင်လာပါမလားဗျာအောင်မြင်မလားဟုတ်ကဲ့နော်အဲ့လိုဆိုတော့ကိုဖြစ်ခြင်းတဲ့အတိုင်းမဖြစ်ဘူးသူကလုပ်တယ်ဆိုတာကိုယ်တိုင်းကိုကသူအောင်မြင်ရင်လို့လုပ်တာဗျာပြောတယ်ဆိုတာလည်းသူအောင်မြင်ရင်လို့ပြောတာပဲဗျာဆဲတယ်ဆိုတာလည်းသူအောင်မြင်ရင်လို့ဆဲတာပဲဗျာနော်ရိုက်တယ်ဆိုတာလည်းသူအောင်မြင်ရင်လို့ရိုက်တာပဲဘာလို့လို့ပရိသတ်တို့ဥပမာပြောတယ်လေဝေဒနာပိစယာတဏ္ဍာတဏ္ဍာပိစယာဥပါဒနာနဲ့တဏ္ဍာဆိုတာဘာလို့လို့ပြောကိုကြည့်နေတာပေါ့လားအဲကိုကြည့်နေတာကိုတခါလဲအစွဲလမ်းဖြစ်တယ်တဏ္ဍာပိစယာဥပါဒနာဆိုဥပါဒနာဖြစ်တဲ့အခါကျအာဒီဟာတော့ဖြစ်အောင်ဘူးလို့မှာပဲဖြစ်အောင်ဘူးလို့မှာပဲနဲ့ဆိုတဲ့အခါဘာလို့လို့ပြီးတော့အဲဥပါဒနာပိစယာဩဆိုရောဒီခါလာကြည့်လို့တာပဲဗျာနော်အဲ့ဒီဒါနာတွေဆိုတာမတရားတွေပဲလားဟုတ်ပါဗျာ။ဟောအဲ့ဒီမတရားတွေပြန်လုပ်ပြီးလို့နေတော့ဒီမတရားကဘုရားပြောခဲ့တဲ့ဆဲတာတွေရိုက်တာတွေအစရှိပဲပေါ့နော်။ဖြေရှားတဲ့ဟာတွေပေါ့ဗျာ။ဘုရားမဖြေရှားတဲ့ဟာတွေကတော့ဘုရားထက်ပါထက်မပြောသေးဘူးနော်။ဟုတ်ပါဗျာ။အဲမဖြေရှားတဲ့ဟာတွေလည်းရှိတယ်ဗျာနော်။ဟုတ်ပါ။ဘောဇုကာမကုသိုလ်တွေ၊ယူပကုသိုလ်တွေ၊အိုက်ပကုသိုလ်တွေအားလည်းပဲအဲ့ဒါတွေလည်းပဲမတရားတဲ့ဟာတွေပဲဗျာနော်။အဲ့ဒီမတရားတဲ့ဟာတွေလည်းပဲအားလုံးလို့တာလို့ဆိုရင်သူကတဏှာကြောင့်လို့တာဟုတ်နော်သူဒီလိုလုပ်ရင်ကောင်းပါပဲသူဒီလိုလုပ်မှအားကြပါပဲသူကအဲ့လိုတင်နေလို့တာလုပ်ပြီလို့ဆိုတော့ဒါဘကုတို့ပဲလုပ်လို့ယူဘကုတို့ပဲလုပ်လို့အာယဘကုတို့ပဲလုပ်လို့သူကောင်းတဲ့တင်ဆိုတော့သူဖြစ်မလာပါဘူးညာနော်အဲဖြစ်မလာတာဖြစ်တဲ့အတွက်ဒါဘာပြောလဲလို့နော်သူလုပ်တာတော့ကောင်းစီချင်လို့လုပ်တာသူကိုယ်သူကောင်းမလားလို့လုပ်တာဟုတ်မလားလို့လို့ကအာယူပါနဲ့ရောက်ပြီလို့ဆိုရင်တော့ကိုယ်ကိုကိုယ်ပို့လို့တော့မှတ်လို့မရတော့ဘူးလို့ဆိုရင်တော့ကောင်းနိုင်ပါမလားဗျာနော်ကဲအဲ့လိုကြီးဖြစ်သွားတဲ့အခါကျလူကိုအူချကိုလဲသွားတာလို့ကိုပြောရမှာနော်ပါဗျာအဲ့လိုမျိုးလို့ဖြစ်တယ်တကယ်ယူပါလို့ထားတယ်ဒီလိုပါပဲဗျာနော်အဲ့တော့အဲတဏှာနဲ့လုတာကြီးရဲ့ကံမှန်မရတယ်ဗောနော်တဏှာဆိုလို့တဏှာတစ်ခုတည်းတော့မအောင်ဝင်နဲ့နော်တဏှာတခုလည်းမအောင်မရရင်ဘယ်လိုလို့အောင်မရမှာလို့ဆိုတော့တဏှာကြီးလာဖို့လားဟုတ်တယ်ဗျာကြီးတာကဘယ်နှမျိုးလောက်ရှိလို့ဆိုခေမျိုးလောက်တော့ရှိတာဗျာနော်တဏှာဆိုတာကလောဘပဲဟုတ်ပါနော်တဏှာဒေါသလို့ဆိုရင်ဟာလည်းပဲသူကလည်းပဲဒါကြီးတာပဲဗျာနော်တဏှာမောဟလို့ဆိုရင်ဘာမှမသိတတ်တာလဲကြီးတာပဲဗျာနော်တခါသူကနေပြီးတော့သူလုတ်ခဲ့ဘူးတဲ့ဟာပေါ်မှာတခါဘာနာတွေကြီးနေပြီအဲ့ဒါသူလုတ်ထားတာတဲ့သူလုတ်ထားပြီဆို
အဲ့ဒါလည်းကြည့်တာပဲဗျာနော်တထာဒိဋ္ဌိလို့ဆိုတဲ့ဟာကလည်းပဲအယူမှနေတာကတော့မှန်ပြီအကြပြီဟုတ်တော့ငါဒီအလူကြီးတွေးလိုက်တာကြီးကိုအာကြနေပြီနဲ့အမြင်လည်းမှားကြတာမဟုတ်လားဗျာငါဒီသွားတော့ဟာတော့ကြပြီနဲ့ဟောအဲ့ဒါလည်းကြည့်တာပဲဗျာနော်အဲဒိဋ္ဌိနဲ့လည်းကံကိုလှုပ်ရှင်လှုပ်ပါပဲဟုတ်ကဲ့နော်မာနနဲ့လည်းကံကိုလှုပ်ရှင်လှုပ်ပါပဲမောဟနဲ့ရောလောဘနဲ့ရောဒေါသနဲ့ရောတို့မျိုးနဲ့လည်းကံကိုလှုပ်တာပဲမဟုတ်လားတဏှာမာနဒိဋ္ဌိဟုတ်ကဲ့နော်အဲနောက်ပြီးတဲ့အခါကျပါလဲလို့ဆိုတဲ့အခါကျတော့အဲအဲဝိသိကိစ္စဟောအရင်တော့ဖြစ်ခဲ့သလားမသိဘူးနောက်လည်းပဲဖြစ်မှာလားမသိဘူးပေါ့ဗျာယုံမတန်တရားလေးနဲ့ပေါ့လေမဖြစ်တော့ရှိဖြစ်တော့ရှိတကယ်လို့ဖြစ်ခဲ့ရင်အကျိုးရတာပေါ့ဆိုတာဗျာလေးနဲ့လည်းဒါဝိသိကိစ္စနဲ့လည်းပဲကံတွေကိုလုံးပါမဟုတ်လားဟုတ်ပါဘူးဟောဝိသိကိစ္စလည်းကိလေသာပဲနော်အဲဝိသိကိစ္စကိုကိလေသာဘာတောင်တိတ်မသိကြပါဘူးဗျာနော်နောက်တစ်ခါအာအိရိကဆိုတာကိုလောရတာကိုမရှိဘူးဟုတ်ဘူးနော်တကယ်တော့ကိုလောရတာကတော့မဟုတ်ဘူးဟောအကျိုးရှိတယ်ဒါတရားချက်ပါပဲနော်အဲ့ဒါကြီးကိုသူအတိတ်မချက်ဘူးလို့ထင်တော့အာဟိရိကမချက်တော့လဲလောက်တာပေါ့ဗျာနော်အဲအဲ့ဒါကိုကိလေသာလို့ပြောတာပဲနော်အာဟိရိကနဲ့လည်းသူဘဝတွေလုံးပါပဲဗျာနော်အနုတ္တဘလို့ဆိုတော့မကြောက်ဘူးလို့ပြောတာနော်ဩဒီသူလုံးဝပါကိုမကြောက်ဘူးဟုတ်တော့အဲ့ဒီမကြောက်တတ်တာလည်းပဲအဲကိလေသာပဲဗျာနော်အာဟိရိကအနုတ္တဘလို့အဲဥပ္ပစ္စလို့ပြောတာတော့ပြန်လွင့်တာပေါ့ဗျာဒါကဟိုဟာဟိုလို့ဟိုလိုဖြစ်ပါတယ်နဲ့အဲဒီဟာလို့ဒီလိုဖြစ်ပါတယ်နဲ့ပေါ့နော်အဲ့ဒါလည်းကိလေသာပဲအဲဒီဥပ္ပစ္စနဲ့လည်းပဲအဲဘဝတွေကိုလှုပ်ရှင်လှုပ်ပါပဲဗျာနော်အဲကုက္ကုသဆိုတဲ့ဟာလည်းပဲအဲဒါတော့ဒါကြောင့်ပြောဒီလိုဖြစ်တာလားမသိဒီလိုမဖြစ်အောင်သိတော့ငါဘာလို့ကိုလိုတာပဲလို့ဆိုရင်ဟာပြောတာကုက္ကုသခေါ်တာပေါ့နော်ဟုတ်အဲ့ဒါလည်းအဲ့ဒါလည်းကိလေသာပဲဗျာကိလေသာပဲမျိုးလို့တော့ရှိသွားတော့ဟောဆယ်မျိုးတော့ရှိတာဗျဆယ်မျိုးဆိုကြည့်တော့လေလောဘတစ်ခုတည်းကြီးနဲ့ထင်တာဗျနော်အဲလောဘတစ်ခုတည်းနဲ့ကံလုတာပုံဘူးဗျနော်ဒေါသနဲ့လည်းကံလုခြင်းလုပါပဲမောဟနဲ့လည်းကံလုခြင်းလုပါပဲအဲမာနနဲ့လည်းကံလုခြင်းလုပါပဲဒိဋ္ဌိနဲ့လည်းကံလုခြင်းလုပါပဲဟုတ်နော်အမျိုးမျိုးပဲဗျနော်အဲမာနတွေဒိဋ္ဌိတွေနဲ့လာပြီးတော့ဝိသိကိစ္စနဲ့လည်းကံလုခြင်းလုပါပဲနော်အတော်ဝင်တော့ပြောတဲ့တိုင်းပေါ့နော်အဲအကျက်မဲ့တာနဲ့လည်းကံလို့ရှင်လုံးပါပဲအကြောက်မဲ့တာနဲ့လည်းကံလို့ရှင်လုံးပါပဲနော်အဲ့တော့ဟောကိလေသာဆယ်မျိုးမျိုးမျိုးနဲ့လုံးတာလို့သူပြောရမှာပေါ့နော်အဲဒေါသနဲ့လုံးတဲ့ဆိုရင်တော့လောဘနဲ့လုံးတာတော့မဟုတ်ဘူးပေါ့နော်အဲလောဘနဲ့လုံးတာဆိုရင်လည်းဒေါသနဲ့လုံးတာတော့မဟုတ်ဘူးပေါ့နော်အဲလိုဝိသိကိစ္စနဲ့လုံးတာဆိုရင်လည်းလောဘတို့ဒေါသတို့နဲ့မဟုတ်ဘူးလို့သူပြောမလို့ပဲပေါ့နော်အဲ့ဆိုသူရှေ့ဆောင်တာဝိသိကိစ္စဖြစ်နေဝိသိကိစ္စနဲ့လုပ်တယ်ပြောရတာပေါ့နော်ရှေ့ဆောင်တာကအချက်မဲ့လို့မို့လောက်တာလို့ပြောတာတော့ဟုတ်နော်ကဲဆိုကြပါစို့အဲတချို့သူများယောက်ျားကိုဘဝတွေဆွဲယူလိုက်တယ်ပေါ့နော်အဲသူများမိန်းမကိုဘဝတွေဆွဲယူလိုက်တယ်လို့ယောက်ျားတွေလည်းမရှိဘူးလားဗျာတကယ်တော့လောကကြီးမှာတော့ဒီလိုမလုပ်ရဘူးလို့ဆိုတာကိုသူတိုင်းသိပြီလားဗျာနော်သိနေပြီဆိုရင်တော့သူရဲ့ယောက်ျားဆွဲယူလိုက်ရင်ဖြစ်ဖြစ်သူရဲ့မိန်းမဆွဲယူလိုက်ရင်ဖြစ်ဖြစ်ရှက်စရာကြီးပါနော်ရှက်ဘူးသူကရှက်မရှိဘူးဟုတ်ပါတော့သူ့အနေနဲ့ပြောင်ပြောင်တင်းတင်းပဲမပြူလေပေါ့နော်အဲအဲ့ဒီအဲ့ဒီလိုမျိုးလိုအချက်မဲ့တာနဲ့လည်းလုံးပါပဲဗျာနော်အဲသူကမိန်းမသွားပြီးဟိုကနေပြီးအဲကိုမိန်းမသွားလို့ရင်ဖြစ်ဖြစ်သူများယောက်ျားသွားပြီးကိုယောက်ျားသွားလို့ရင်ဖြစ်ဖြစ်ဒီအနေတော့ရောက်ပါပဲလို့ဆိုပြီးကြောက်ကြမဟုတ်လားအဲကြောက်ကြလဲသူကကြောက်ဘူးဗျာအဲကြောက်မကြောက်တတ်တာနဲ့လဲသွားနေပြီးတော့သွားပြီးသူများယောက်ျားလည်းယူချင်ယူပါပဲသူများမိန်းမလည်းသူယူချင်ယူပါပဲဗျာနော်အဲအဲ့လိုမျိုးလို့ဥဆောင်နေတာတစ်ခုခုပေါ့ဗျာနော်အီရိကနဲ့လည်းဖြင်းဖြင်းပဲအနုတ္တဝနဲ့လည်းဖြင်းဖြင်းပဲဟုတ်ကဲ့နော်အဲနောက်ပြီးတော့ဥဒိသနဲ့လည်းဖြင်းပဲကုန်ကုန်သနဲ့လည်းဖြင်းမယ်ပေါ့ဗျာနော်ခြိတာနဲ့လည်းဖြင်းဖြင်းပဲပေါ့ဗျာအဲ့လိုသလိုတာတော့ဒီကိစ္စက10ပါး10မျိုး10မျိုးမျိုးနဲ့အဲ့တမျိုးမျိုးကဒီမတရားလုပ်တာရဲ့အကြောင်းပဲဗျာ။မှန်ပါဗျာ။ဟုတ်မလား။အဲ့မတရားလုပ်တာရဲ့အကြောင်းဆိုတဲ့ခါကျတော့ဩဒါကိုမသိဘူးလို့ဆိုလို့ရှင်တော့လည်းပဲ
คุณน่ะลักษณะนี้พี่กูเนี่ยจ้ะတော့แหละมาเตียะด่าออกมาชาลุยาพาหมูทีนี่แหละเนาะมาเตียะโหชาลุไม่ยะเยมาเตียะเนี่ยลักษณะจะมาတော့พี่ก็เลยยะมามะล่ะเปียเนาะไอ้ลูกพี่เนี่ยด้วยจุกก็มาเตียะเปียวเองอ่ะนี่พี่ก็มาเตียะเนี่ยลักษณะนี้กูเปียวเกินเลยอ่ะเนาะมาเตียะเนี่ยมาเตียะเนี่ยลักษณะนี้เปียวเองอ่ะนี่พี่ก็ဟုတ်ပါပြီလားတော့ဒီတော့ဗျာရဲ့လက္ခဏာပေါ်ဖို့ရအတွက်ဆိုရင်တော့ဖြင့်အနတ္တဆိုအจิตာယမရှိအကျိုးမရှိဆိုတော့ပရမသမားတွေတည်တယ်လို့မျိုးလို့ဘာမှငါမဟုတ်အနတ္တပေါ်ရတော့ဒီလိုလေးနဲ့ပြီးလို့ကြိုက်ပါမလားဗျာတော့ဒီကိုကိုကြီးကကိုဟုတ်နေတဲ့ဟာယူတာရွယ်ကိုကိုကြီးကိုကိုမဟုတ်ဘူးလို့လို့တော့ဖြစ်ပါမလားဗျာတော့ကိုလောက်တာတဲ့ဟာကကိုဟာမဟုတ်တာဟုတ်အဲ့ဒါလို့ပြောတာပဲဗျာနော်ကိုလောက်ထားတဲ့ဟာကကို့အောင်ရေနော်လေအတားပါပဲဗျာနော်ဥပါရကုပဲအဲကျုပ်တို့ဒီနေ့တတိသွားပြီးတော့ကို့ဘက်ကဒီနေကပေါ့ခြံထဲသွားပြီးနေကပေါ့ရှင်းလင်းရေးလုပ်ငန်းကိုလုပ်တယ်ဆိုတော့ဗျာဒီနေ့လုပ်လိုက်လို့ရှိရင်အဲညတိကြရေဘလော့ဘက်ဆိုင်ရမလို့ဆိုတော့9000ရပါပေါ့နော်ကဲအဲ့ဒါတော့ကို့ဟာမဟုတ်လားဗျာနော်ဘာဖြစ်လို့လို့ဆိုတော့ကိုယ်တရားတွေလောက်ထားလို့ရတယ်ဟာကိုဟာပဲဗျာနော်အတားပဲလို့ပြောရမှာပေါ့နော်အဲ့ဒီပိဿ9000ဟာဒီနေ့နေကပေါ့ချာမှာအလုံးလုံးလိုက်လို့ရလာတယ်ဒီ9000ဟာအဲ့ဒါ तू ပေးလိုက်လို့ရတာလို့ဆိုတာแท้ तू လုံးလိုက်လို့ရတာမဟုတ်လားဟုတ်ပါတယ်ကိုကအဲ့နေကပေါ့ချာရှင်းလေးလုံငါလုံတာဒီခတ်လာတယ်ဘယ်ကမာတော့ပဲဗျာနော်အဲ့ကိုလုံးလို့ဖြစ်လာတယ်အရာကိုဟာဗျာအဲ့ဒါဒီနော်အဲအဲ့လိုမျိုးလို့ဟိုအတ္တလည်းမသိဘူးဗျာနော်အဲအနတ္တကျတော့လည်းဘယ်ဟာမတရားတာလို့ပါအနတ္တဆိုလည်းမသိဘူးဟုတ်လားကဲအဲ့လိုဖြစ်တဲ့အတွက်တရားကိုအနတ္တလို့မသိဘူးဗျာနော်သူတို့ကတော့ဘယ်ကိုဘာကိုအနတ္တလို့သွားကြည့်နေလို့ဒီနော်အဲဒီရုပ်ဉာဏ်နေဖြစ်နေတာအကုန်လုံးဒါလည်းအနတ္တပဲအဘိဓမ္မာအနတ္တာသူပြောတော့ဗျာဒါလည်းဘုရားရဲ့ဟိုပါဠိတော်တော့ပြင်ထားတာဗျာဘုရားတော့တကယ်တော့အဘိဓမ္မာလို့ပဲပြောပါတော့သဗ္ဗေသင်္ခါရာအနတ္တာလို့ပဲပြောပါပဲဗျာနော်ဒါပေမဲ့သူတို့ကအဘိဓမ္မာတွေကိုယူလိုက်ပြီးလဲဆိုတော့အဘိဓမ္မာတွေကယုံနာနေနဲ့ပြင်တာပါမမမရှိပါဘူးယုံနာနေအကုန်လုံးကလည်းပဲဒါအဘိဓမ္မာတွေပဲပေါ့နော်အဲ့လိုဆိုတော့အဲ့ဒီယုံနာတွေအကုန်လုံးဆိုတော့နိဗ္ဗာန်တော်မှာနန္တရားလို့သာမျိုးပြောကြတာမဟုတ်လားဗျာအဲ့နိဗ္ဗာန်ကနန္တရားလို့ဆိုရင်လည်းနိဗ္ဗာန်လည်းအနတ္တပဲပေါ့လို့ပေါ့ပြောပါမှာဗျာနော်ကဲနိဗ္ဗာန်တော်အနတ္တလို့ပြောရက်တာပြောဝတ်တာစီတော့လည်းပဲအဟောစရာကြီးနော်အနတ္တဆိုတဲ့စကားလုံးရဲ့အနေအထားတွေကအနစ်သာရမရှိရှိနီးဟောလူတွေပဲထတာပါတော့ပါပါအနစ်သာမယူလို့နိဗ္ဗာန်အနစ်သာမယူလို့နိဗ္ဗာန်ပဲသွားဖို့သိကူးမနေကြတယ်တော့ပါတော့နိဗ္ဗာန်လည်းလိုလားချက်နဲ့တောင်းဆိုမနေကြတယ်တော့လို့သူပြောတော့မှာပါတော့အဲနိဗ္ဗာန်လည်းအနတ္တတဲ့ထင်တာဗျာတော့အဲဒီလိုကြည့်ဘာမှကိုမကြံဘူးဗျာဆိုတော့ဟာကိုလုံးညာနေပါနဲ့ယုတ်နေပါနဲ့သွားကိုလုံးတခါလဲအလကားဟာရေးလို့ဆိုတော့ကိုလည်းယုတ်နေတာနဲ့ပေါက်ဆက်ပြီးတော့ဖြစ်ထွက်နေတာရှင်းသားပြီးနာရီယုတ်ကိုကျေစုပြလိုက်ယုတ်ကဒီနာကိုကျေစုပြလိုက်ဟုတ်တော့နော်အဲ့လိုဆိုတော့ယုတ်တဲ့နာနဲ့အချင်းချင်းကျေစုပြပြီးတော့သူကရှင်းသားနေတော့ဒါအသက်ရှင်နေပေါ့နော်တင်ပါဗျာအဲနာကနေပြီးတော့ဘယ်လိုအဲဖြစ်တဲ့နယ်လို့ဆိုတာဟာကလေးနဲ့တခါတဲ့လှုပ်လိုက်ယုတ်ကနေပြီးတော့လှုပ်ယုတ်ကနေပြီးတော့တခါလှုပ်လိုက်တဲ့ခါကျတော့တခါနာနေထွက်လာဟုတ်တော့လားနော်ယုတ်လိုက်ယုတ်လှုပ်လိုက်လို့နာထွက်လာနာလှုပ်လိုက်လို့တခါယုတ်ကနေပြီးတော့အလုံးလုံးဟုတ်တော့အဲအဲ့လိုဆိုတာအတက်ရှင်နေပြောတာလေဒါအတက်ရှင်နေပြောတာဟုတ်ဩခုနအတက်ရှင်နေတာကြီးတော့ဘာမှအသေးပဲရှိအောင်ဖြစ်သွားပြီသူတို့ရဲ့ဒီအနတ္တမြေပုံကြီးညပြောပါတော့နော်အဲ့တော့ဩဒါတော့ဖြစ်တော်တော့ကိုလုံးချလဲအောင်ကိုပါရွနဲ့အမားပဲလို့ပြောတာဒီလိုပြင်သွားပြီပေါ့ဗျာနော်အဲ့တော့ဒါဘာဖြစ်လို့လဲလို့ဒီနော်အဲ့ဒီအနတ္တလက္ခဏာရှင်ရဲ့လက္ခဏာရဲ့လက္ခဏာရှင်ဖြစ်တဲ့အရာဟာမတရားပြောတာလို့မသိလို့ကြီးဒုက္ခပြောတာလို့မတရားရဲ့အကျိုးကျေးဇူးတရားတွေကိုပြောတာလို့ဆိုတော့မသိဘူးမို့လားအဲ့လိုမသိတော့ဟောအနတ္တကိုမသိတာပဲပေါ့နော်အဲ့တော့အနတ္တလက္ခဏာရှင်ကိုမသိတာပါတာပေါ့ဗျာပြီးတော့သူတို့လည်းလုံးချလဲသွားတာလို့သူပြောရတယ်နော်
အဲဒါလေးကိုကျုပ်တို့ဖြေရောက်လာကျုပ်တို့ကလည်းပဲဒါလေးကိုမတိနိုးနာနေပြီးတော့တိသွားတယ်ဖြေရောက်တယ်ဆိုကြတော့ဟာသူ့နတ်တာလက္ခဏာဆိုတာကမတရားတွေကိုတရားမဲ့အရာလို့ဆိုတာကိုသူလည်းပဲတခြားလုံးပြောလာခဲ့တာပေါ့လားဗျာဒီကိစ္စတိုင်းလို့ပြောရတယ်နော်အဲလိုအနတ္တဖြစ်တဲ့ဒီယုံနာဖြစ်တယ်ဗျာဥပါဒံယုံနာပေါ့ဗျာနော်ဥပါဒံယုံနာဆိုတာကအစွဲယုံအစွဲကြောင့်ဖြစ်တဲ့နာပေါ့ဗျာနော်အဲနာအစွဲကြောင့်ဖြစ်တဲ့ယုံယုံအစွဲကြောင့်ဖြစ်တဲ့နာဟုတ်တယ်ဗျာနော်အဲနာအစွဲကြောင့်ဖြစ်တဲ့ယုံယုံအစွဲကြောင့်ဖြစ်တဲ့နာလို့ဆိုတာလေးကပြောတော့ပဋိစ္စသောဘပြောရအတော်သိတယ်ဗျာနော်အဲ့တော့အဲ့ဒီပဋိစ္စသမုပ္ပါလေအဲငါပြည့်ဒီလက္ခဏာသိဖို့ရတဲ့ဆိုဖြင့်ပဋိစ္စသမုပ္ပါကိုသူတို့သိနေကြတယ်လို့ဆိုတဲ့အရာဟာလူဝိတ္တာသိတဲ့ပုံရှိတယ်ပေါ့နော်တကယ်တော့ပဋိစ္စသမုပ္ပါကိုသိအောင်ငါဖြင့်အဲပြန်ပြန်ပြောတိုက်နေပြီလားလို့ဆိုတော့သူပြောရင်စိတ်ပေါက်တယ်ဗျာနော်အခုလိုအနတ္တလက္ခဏာကိုအနတ္တလက္ခဏာပေါ်ကတော့တကယ်ဗတရားနဲ့တရားကွဲမှဖြစ်မှာဟုတ်ပါဗျာဗတရားနဲ့တရားကွဲမှဖြစ်မှာဆိုတော့ဒီအနတ္တလက္ခဏာကဗတရားရဲ့လက္ခဏာဗတရားရဲ့လက္ခဏာဖြစ်တဲ့အခါကျတော့ဒီဗတရားကိုဘယ်လိုသိဖို့ထားတော့ကျဆောဖြစ်အောင်ပေါ့နော်ဗတရားကိုဘယ်လိုသိဖို့ထားလို့ဆိုတော့ပထမဆုံးတရားကိုသိပြီခဲ့တာကပရိစ္ဆေသဘောပတ်သိခဲ့တာဗျာပရိစ္ဆေသဘောပတ်တဲ့သိဖို့ထားတာဗျာနော်အဲ့တော့ဟာဒီလိုလေကိုတို့ပရိသတ်သောဘဗျာဟောဖို့လိုလာတယ်ဟာပေါ့နော်အဲဒီတော့ကလိုပဲအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ကွာသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ကွာနဲ့ပြောသွားလို့တော့မကြိုက်ဘူးဗျာနော်အဲပြောသွားရင်လည်းပဲအဝိဇ္ဇာဆိုတာကဘယ်လိုမှလည်းမသိသင်္ခါရဆိုတာလည်းဘယ်လိုမှမသိဟုတ်နော်ဘယ်လိုအနေနဲ့ပဲဖွင့်ပြောပြီးမှလည်းမသိဘူးဗျာနော်အဲလိုမသိတာဖြစ်တဲ့အတွက်ဩပရိသတ်သောဘပြောလဲအဲလိုပြောနေလို့တော့ဖြစ်အဲ့လိုလိုဝယ်ဖြစ်မှာဖြစ်ပါလေပေါ့နော်အဲ့တော့ဘယ်လိုပြောတတ်သလုံးလို့ဆိုရတယ်ကိုစဉ်းစားတဲ့အခါကျတော့ဒီတယောက်ဟာတခုကိုသိတယ်ဆိုတာနော်တခုသိတယ်ဆိုလို့ရှိရင်သိတယ်ဆိုတဲ့အကြောင်းသက်တည်ပြခံရှိရပါဗျာနော်ဥပမာလို့ပဲအဲကျုပ်တို့နာယီကိုသိတယ်ဆိုရှင်နာယီဆိုတာဘယ်လိုဟာတော့ဟာလဲဩဟောဒီလိုဟာပေါ့ဟာလို့ဆိုတယ်ကျုပ်တို့ပြစရာရှိတယ်ပေါ့နော်ဆိုတော့တကယ်လို့နာယီလို့သိရတော့တကယ်လို့နာယီလို့သိပြီလားတကယ်နဲ့ကတကယ်နာယူပြနေရမှာတော့ပါဗျာအဲကျုပ်တို့ကလူတွေတော့ဖြစ်ပြီးတော့စကားတွေတော့ပြောတတ်နေတယ်အတော်များများတော့စကားရဲ့အနေတွေကိုသိရတော့ပြားပါတယ်နော်ဒါပေမဲ့နည်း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 သိရပဲအပိုင်းဆရာရဲ့ရှုပ်ဝက်လာပြီးလို့ထင်တော့အဲ့ဒီတကယ်နဲ့မသိဘူးများတော့ဥပါရကိုကျုပ်တို့သိပင်နေတွင်လည်းသိပါရဲ့ဗျအပြည့်ပဲပါဘောတော့ဝတာဘာသာပင်ဆိုတာဟောဘာသာပင်လို့ဆိုရတဲ့ကလေးနဲ့သိရမဟုတ်ဘူးဟောဘာသာပင်ကဘယ်လိုနေတာဘယ်လိုရတာရှိတာဟုတ်ဘူးနော်အဲတရက်ပင်ဆိုတာလည်းပဲဒီကလေးနဲ့သိရမဟုတ်ဘူးတရက်ပင်ဆိုတာအပြည့်ပဲပါပြတတ်တယ်ဟုတ်လို့ပါနော်ဟောတရက်ပင်ဆိုတာဘယ်လိုနေတာတရက်ဒီကဘယ်လိုသိရဘာတော့ချတာဟုတ်ဘူးနော်အဲဒီလိုမျိုးလို့ရည်ကြီးတာလည်းသူသိတယ်ရည်ကြီးဆိုတာဘယ်လိုဟောခေါ်ရဲ့ရည်ဆိုတာဘယ်လိုဟောခေါ်ရဲ့သာသူတို့ဟာဟောအဲ့ဒီစကားရဲ့စကားနဲ့ဖြစ်တယ်ရည်ဆိုတာရည်လေးပေါ့ကွာလို့ပါလို့ခါယူမဟုတ်ပါဘူးเนาะဓာတုဝိဒဆရာကြီးကတော့တမျိုးကြည့်တယ်ဗျာเนาะဘာလဲဥပ္ပိုလ်ကြပဲရှင်နေဗျာသူရေးထားတာအဲသူကရွှေဘုံနေပဲပဲလို့ရှင်နေသူကပညာအုပ်ကိုဗျာเนาะအဲလိုက်ပြီးတော့ပညာရေးသိသိနေတဲ့ချိန်မှာတော့မိသားနဲ့သွားမိသားနဲ့သွားမိသားနဲ့သူတဲခွာပဲနေရာထဲလည်းနည်းနည်းစားမော်ရပါတယ်ကြာတော့အဲလိုပဲသူ့နဲ့အတူတူမိသားပေါ်ပါလာတဲ့ကျောင်းသားတယောက်ပေါ်တဲကတူကျောင်းသားလောက်လားအဲဒါကျောင်းသားလောက်လားမသိပါဘူးကြာတော့အဲဒီကျောင်းသားတယောက်လောက်ကနေပြီးတော့ခါတယ်အဲပြန်တော့မယ်ပေါ့နော်မိသားချင်းကြတော့ကူလီရမရှိဘူးလေကူလည်းမရှိတော့သူကူလီကိုပြောပြီးတော့နေရာပေါ်လေသူ့ရဲ့ထုတ်ကလေးသူကနေပြန်သွားခြင်းပေါ့ဒီကျောင်းသားပေါ့နော်သူကပြောလို့ရှိရင်ဟိတ်ထောပါဘူးဗျာနော်အဲသူကတကယ်သူကပြန်လာတယ်ဆိုတာမျိုးကြီးကြီးကပြန်လာတယ်ဆိုတာမျိုးလေးနဲ့ပေါ့ဗျာအဲ့ဒီကကြတော့အဲ့ဒီကုသပညာအုပ်ကြီးလို့ပြောတာအာကျွန်တော်ကူပေးဆက်ပေးပါမယ်အာကြီးကူဆက်ပေးပါမယ်ဆိုတာမျိုးလေးသူကကူဆက်ပေးလိုက်တာပေါ့ဗျာနော်အဲ့တော့လေသူကနေပြီးတော့ဟိတ်နေဟန်နေပေါ့နော်သူကတော့ထုတ်ပြီးပါတယ်ဆွဲရအောင်ပေါ့အဲ့ဒီကြီးကြတော့မှနောက်တစ်ခါလဲအဲသူကဟိုပြောတာပေါ့နော်အဲယေဇရာပါကိုခေါ်လဲဆိုယေဇရာတခါတဲ့အဲအ
ောက်ဆီဂျင်နဲ့ဘယ်လိုဟာပေါ့ဗျာတော့ဟိုက်ဒရိုဂျင်နဲ့ဟောဘယ်လိုပေါက်ပြီးနေတာလို့ဆိုတာမျိုးလို့ပြောလိုက်တာပေါ့ဗျာရေဆိုတာတကယ်ကိုရေမရှိဘူးဟောလို့အဲ့လိုဆိုရင်အဲ့ဒီအောက်ဆီဂျင်နဲ့ဟိုက်ဒရိုဂျင်မသိခင်တော့ရေမရှိဘူးလားလို့မေးရတော့တာတော့အဲ့လိုပေါ့ဗျာသူကဓာတုဝေဒဆရာတွေသိတာမျိုးလို့လည်းသိဖို့မလိုပါဘူးဗျာတော့အဲ့ဒီကတော့ရေကိုရေလို့ဆိုတာမျိုးလို့သိရင်လောက်ပါပြီဗျာတော့အဲ့လိုမြေကြီးလည်းမြေကြီးလို့သိပြီလို့ဆိုရင်လောက်ပါပြီဗျာတော့တဲပင်လည်းတဲပင်လို့သိတယ်ဆိုရင်လောက်ပါပြီတဲပင်ကဘာတတ်ဒီပါတယ်ဘာတတ်ဒီပါတယ်နဲ့ဓာတုဆရာတွေသိတယ်လို့မျိုးလို့ဒီတော့လိုက်သိနေကိုမလိုပါဘူးဗျာတော့အဲ့တော့ဒီရုပ်ရည်တွေကိုဒီပရိစ္ဆေဒုပတ်ထရစကလုံးတွေကိုအဲ့ရစကလုံးဖြစ်တယ်ကိုဒီလိုသိအောင်တော့ပြောကြမှာခိုင်ပါလို့ဒီလိုဖြစ်တယ်ပေါ့နော်အရင်တော့လောက်ပရိစ္ဆေဒုပတ်ဆိုရင်အကျုပ်တို့တည်းလည်းတော်တော်ဟောပါတယ်ဗျာတော့ကျုပ်တို့ကိုယ်တိုင်ကတော့သိမဟုတ်ပါဘူးပေါ့နော်အဲ့ကျတဲ့ဆရာကြီးဟောကြပါတယ်နော်ဟောကြပြီမလို့လေဒီဟာတွေကိုနာထားရတဲ့သူတွေလည်းပဲပရိစ္ဆေဒုပတ်ကိုသိပြီးနားပါတယ်လည်းရှိတယ်ပေါ့မရှိဘူးဗျာတော့တကယ်တည်းကတော့အဲကိုရီးယားကလေးကြောင့်ကိုအဝတ်ကလေးကြောင့်ကိုအစားလေးကြောင့်တကယ်ကိုကွာကျွမ်းကျင်ပြီးနေတယ်လို့မျိုးလို့ကိုနေတဲ့လက်သုံးပစ္စည်းလေးကိုကျွမ်းကျင်ပြီးနေတယ်လို့ဒါခါတဲ့ဒီပရိသတ်သဘောပေါက်တာတော့သိဖို့ကောင်းတာဗျာနော်အဲ့လိုသိပါပြောမယ်ဆိုရင်ကတော့ဒီပရိသတ်သဘောပေါက်ကိုအဲ့လိုသိပါသူဘာပြောရမလဲလို့ဆိုလို့ရှင်ကတော့မတရားကိုသိတာလို့ဒီလိုပြောရလိမ့်မယ်ဗျာနော်哦不得呀接不接接不不不地要看咯。哦你不得看多吧多。这个是地吧不。你知道哪呀就就老干好给的呀就给他叫了。多姐姐最微弱的无表咯。最微弱的了呗。就好像一夜在那里表我乱哦我刮哦。哎这个没有你会表你家了就给他叫了呗。哎这个还表表你家了呗。အဲ့တော့အာတို့အဲ့လိုမဟုတ်ပဲနဲ့တကယ်အရေးစကားဒီအချိန်တို့ရောက်တော့ပြိဿတို့ဘာပြောကြပါခဲ့ပဲလို့ဆိုပြီးတော့ဒီအနတ္တလက္ခဏာအနိစ္စလက္ခဏာလက္ခဏာနဲ့ဒုက္ခလက္ခဏာပေါ့နော်ဒီလက္ခဏာတွေပြောရင်းကနေပြောဒီလက္ခဏာတွေသိဖို့အတွက်ဆိုရင်ဗတ္တရားသိဖို့လိုတယ်ဗတ္တရားသိဖို့အတွက်ဆိုရင်ပြိဿတို့ဘာအပြင်ဗတ္တရားဟောဖို့ရမယ်ဘယ်ဟာမှကိုသိမတော်ဘူးပေါ့ဗျာနော်အဲဒီလက္ခဏာကလည်းပရိစ္ဆေသဘောကမသိဘဲနဲ့တော့ဘလောက်မတရားကြီးလုပ်နေနေအဲ့ဒီမတရားလည်းမသိဘူးလို့ကိုပြောပါပါဗျာနော်မတရားရဲ့လက္ခဏာကိုမသိဘူးပေါ့နော်အဲ့တော့အဲ့ဒီမတရားရဲ့လက္ခဏာကိုတကယ်ကိုကိုကြည်ပွားနေအောင်သိတယ်သိတယ်လို့မျိုးပေါ့ဗျာသိအောင်ကိုကျွတ်ထားပြောကြပါဆိုတော့ဒီပရိစ္ဆေသဘောကတည်းကတကယ်လုံးကြီးအဲ့ဒီပရိစ္ဆေသဘောကတည်းကတစ်ခုနဲ့တစ်ခုဆက်ဆက်ပုံနေတာတကယ်ကိုကိုကိုလွတ်တတ်နေတဲ့ဟာမျိုးလို့ဖြစ်နေအောင်ကိုကိုအတတိနေဖို့ရအတွက်ဟောပြောဖို့ရိုးတယ်လို့ကျင့်စီနေမှာဖြစ်တာပေါ့နော်အဲဒီကနေ့တော့အချိန်နည်းနည်းကုန်သွားပြီဗျာနော်အဲမနေ့ကကြာပါပဲဒီပရိသတ်သောဘဘိုက်ဆရာလေးတွေကိုအဲ့လိုပဲအရက်စကားကလေးနဲ့ပြောကြရအောင်လို့ပြောရမှာဗျာနော်အဲဒီကနေ့တော့ဒီလောက်နဲ့ပဲအဲဝါသတင်ကြရဲ့တုံးချီလောက်သားပြီးခေါ်ပြီးဒီဟုတ်ချူကြသူဗျာနော်သာဓုသာဓုသာဓုပါခင်ဗျာ